စဉ်းစားမဲ့အကြောင်းအရာကကျွန်တော်တို့အင်္ဂလိပ်လိုဆိုရင်တော့ Proverb of First John 1:9 ပေါ့နော် chapter 1 verse 9ပမာလို့ဆိုရင်နော်တိယောတိကိုဤပြဿနာများပေါ့တိယောတိကိုဤပြဿနာများနော်ဆိုတော့ကျွန်တော်တို့ကျမ်းစာလေ့လာတဲ့အခါမှာဒီထက်ပိုပြီးတော့နည်းနည်းရှိုင်းလေ့လာဖို့လိုတယ်တိယောတိကိုကကျွန်တော်တို့အားလုံးသိတဲ့လောက်သိထားပြီးသားဖြစ်တယ်ဒါပေမဲ့အရေးကြီးတဲ့အချက်ကအဲ့ဒီထဲမှာပိုပြီးတော့နည်းနည်းရှိုင်းတူးဖော်လေနော်အင်မတန်ကောင်းမြတ်တဲ့ဘုရားသခင်လှုပ်ထားတဲ့ဂျေဇုတရားတွေနော်လှုပ်ဆောင်ချက်တွေအများကြီးရှိတယ်ဆိုတာကိုကျွန်တော်တို့သိဖို့လိုတယ်ဒါကြောင့်စာတန်ကတိယောတိကိုပေါ့ကိုပြစ်ကိုဖော်ပြတောင်းပန်မှာဆိုတဲ့ဟာကိုရတဲ့နည်းနဲ့လိုက်ဖြတ်တာဖြစ်တယ်ဒီကြားထဲမှာကျွန်တော်တို့ဆရာတွေကို၌ကလည်း evangelical ဆရာတွေကလည်းတိယောတိကိုမပြောချင်တယ်လို့ပြောချင်တယ်လို့အရေးကြီးတယ်လို့အရေးမကြီးတယ်လို့လေးတွေเนาะကျွန်တော်တို့လှုပ်တတ်တာတွေ့ရတယ်ဒါပေမဲ့တကယ်တော့တိယောတိကိုဟာအသက်တာထဲမှာအင်မတန်မှအရေးကြီးတယ်ဆိုတော့အချက်ကိုအခုเนาะခွဲခြမ်းစိတ်ပြပြီးတော့ကျွန်တော်တို့ကြည့်ဖို့ဖြစ်တယ်အဲ့တော့ပထမအရေးကြီးတဲ့အပိုင်းလေးကိုမပြောခင်မှာတိယောတိကိုသူတို့ပြောကြတဲ့နော်အပြင်ကလူတွေပြောကြတာကမယုံကြည်သူတွေအတွက်လို့ပြောကြတယ်အဲ့တော့ဒီတိယောတိကိုရဲ့နော်ကျမ်းစကားဟာမယုံကြည်သူအတွက်မဟုတ်ဘူးရှောဟန်ရေးထားတဲ့အချက်ကမယုံကြည်သူအတွက်မဟုတ်ဘူးဆိုတာကိုသိဖို့ဖြစ်တယ်အဲ့တော့ကျမ်းစာတော့ကျွန်တော်မဖတ်တော့ဘူးဘာလို့ဆိုတော့ဒီပိုင်းကတိတ်အရေးမကြီးသေးဘူးနော်တိယောအခန်းကြီး1အငယ်9မှာကျမ်းစာဘယ်လိုရေးလဲဆိုရင်ဘုရားသခင်ဟာအလင်းဖြစ်တယ်လို့ရေးတယ်အလင်းနော်ပြီးတော့မှတိယော1ခုကိုရောက်တဲ့အချိန်မှာဘုရားသခင်ကအလင်းထဲမှာရှိတယ်နော်ဘုရားသခင်ကအလင်းထဲမှာမိဿဟာယဖွဲ့တယ်လို့ဖော်ပြတယ်နော်အဲ့တော့ဘုရားသခင်ကနေရာတိုင်းမှာရှိတဲ့ဘုရားဖြစ်တယ်omnipresent နော်နေရာတိုင်းမှာရှိတဲ့ဘုရားဖြစ်ပေမဲ့သူက fellowship လုပ်တဲ့အခါမှာအလင်းထဲမှာပဲ fellowship လုပ်တယ်နော်အမှောင်ထဲမှာနေရာတိုင်းမှာရှိတဲ့ဘုရားအမှောင်ထဲမှာရှိတယ်မရဏနိုင်ငံမှာလည်းရှိတယ်ကောင်းကင်မှာရှိတယ်လို့ရေအောက်ထဲမှာလည်းရှိတယ်သို့ပေမဲ့လည်းမိဿဟာယဖွဲ့ခြင်းကိုအလင်းထဲမှာလည်းမိဿဟာယဖွဲ့တာဖြစ်တယ်ဒါကြောင့်ဘုရားကနော်မိဿဟာယဖွဲ့တဲ့အခါမှာဘု து ကိုမိဿဟာယဖွဲ့တာလဲလို့မေးရင်ယုံကြည်သူကိုပဲမိဿဟာယဖွဲ့တာဖြစ်တယ်ဘု து ကိုမိဿဟာယဖွဲ့တာလဲလို့မေးရင်နော်သူ့ရဲ့သားသမီးကိုပဲမိဿဟာယဖွဲ့တာဖြစ်တယ်သူ့ရဲ့သိုးကိုပဲမိဿဟာယဖွဲ့တာဖြစ်တယ်ဒါကြောင့်နော်ဒီပထမတစ်ချက်ကတိယောတိကိုကမယုံကြည်သူတွေကိုပြောတာပါဒီကျမ်းပိုက်ကဆိုတာကကျွန်တော်တို့ညင်းဆိုတယ်ရုပ်စာမဟုတ်ဘူးနော်ဒါဟာယုံကြည်သူစစ်များကိုဆိုလိုတဲ့ကျမ်းပိုက်ဖြစ်တယ်ဆိုတာကိုဒါပထမဆုံးနံပါတ်1ပေါ့ဒါကျွန်တော်တို့သိဖို့လိုပါတယ်ကဲဒါဆိုရင်နံပါတ်2ဒါပထမပိုင်း intro လေးတွေကျွန်တော်တို့အရင်သိဖို့လိုတယ်နံပါတ်2ကအပြည့်ဝန်ချတယ်အဲ့တော့သူတို့ပြောတာကငါတို့ကခရစ်တော်ကိုယုံတုန်းကနော်ခရစ်တော်ကိုမိမိကယ်တင်ပါရှင်ဖြစ်လက်ခံတုန်းကငါတို့ရဲ့အပြစ်များကိုဖော်ပြတောင်းပန်ပြီးပြီဒါကြောင့်ယုံကြည်သူဖြစ်လာတဲ့အခါမှာထပ်ပြီးတော့အကြိမ်ကြိမ်တောင်းပန်စေစရာမလိုဘူးလို့ဖော်ပြပါတယ်အဲ့တော့ရုပ်စာမဟုတ်ဘူးလို့မဆိုလိုဘူးသို့တော်လည်းတိယောတိကိုမှာကိုယ်အပြစ်တို့ကိုဖော်ပြတောင်းပန်လေ
ငါတို့အပြစ်များကိုလွတ်၍လို့အဲ့ဒီလိုကျမ်းစာရေးတယ်နော်တိယောတိကိုကအဲ့တော့အင်္ဂလိပ်လိုဆိုရင် King James Version က we confess our sin လို့ရေးတယ် our sin လို့သူကပြောတယ်ငါတို့အပြစ်လို့သူကသုံးတယ်နော်ကိုယ့်အပြစ်ကိုဖော်ပြတောင်းပန်မှုနော်ကိုယ့်ရဲ့အပြစ်လို့ဖော်ပြရတယ်ဒါကြောင့်ကျွန်တော်တို့ပထမစဉ်းစားဖို့ကခရစ်တော်ကိုမိမိကယ်တင်ပိုင်ရှင်ဖြစ်ယုံတဲ့အချိန်မှာနော်အဲ့ဒီလူကမွေးစားကနေပြီးတော့ယုံဖို့ပြင်ဆင်တဲ့စက္ကန့်မိနစ်အချိန်အထိသူမှားခဲ့တဲ့အမှားကိုပြောမယ်ဆိုရင်တိတိကျကျဒါအဲ့ဒီလိုမျိုးဖော်ပြနိုင်မှာမဟုတ်ဘူးမွေးကလေးကနေအခုအချိန်အထိလွန်ကျူးခဲ့တဲ့အပြစ်ကြောင့်နော်အဲ့ဒီအပြစ်ဟာနော်အပယ်မှာလမ်းဆုံးစေမယ်ဒါကြောင့်ဒီအပြစ်ကလွတ်ဖို့ကယ်တင်ရှင်လိုတယ်ဒါကြောင့်အဲ့ဒီကယ်တင်ရှင်ဟာယေရှုဖြစ်တဲ့အတွက်သူ့ကိုယုံကြည်တယ်ဆိုပြီးတော့ကိုယ့်ရဲ့အပြစ်ကိုဖော်ပြတဲ့အခါမှာမွေးစားကနေယုံတဲ့အချိန်အထိနော်ကျူးလွန်ခဲ့တဲ့အပြစ်တွေအားလုံးကိုခြုံပြီးတော့ဖော်ပြတာဖြစ်တယ်ဒါကြောင့်ခရစ်တော်ကိုလက်ခံတုန်းကကိုယ့်အပြစ်ကိုဖော်ပြတောင်းပန်တယ်ဆိုတဲ့နေရာမှာဘယ်လိုအပြစ်မျိုးလဲဆိုရင်အားလုံးကိုခြုံတဲ့အပြစ်ကိုပဲဖော်ပြတောင်းပန်တာဖြစ်တယ်ဒါဆိုရင်တိယောတိကိုကအဲ့ဒီလိုမဟုတ်ဘူးနော်ကိုယ့်အပြစ်ကိုဖော်ပြတောင်းပန်တဲ့နော်ကိုယ့်အပြစ်ကိုဖော်ပြတောင်းပန်ရမှာအဲ့တော့ we confess our sin ငါတို့အပြစ်ကိုပဲငါအပြစ်ကိုပဲဆိုတော့ယုံကြည်သူဖြစ်လာပြီးတဲ့အခါမှာမှားမိတဲ့အပြစ်ကိုပဲရည်စူးတာအဲ့တော့အရက်တောက်တဲ့အပြစ်လားဖဲရိုက်တဲ့အပြစ်လားကာမဂုဏ်ခံစားတဲ့အပြစ်လားအဲ့ဒီအပြစ်ကိုနော်ဖော်ပြဖို့သူကဆိုလိုတာအဲ့ဒါကြောင့်နော်ခရစ်တော်ကိုယုံစဉ်တုန်းကအပြစ်ဝန်ချတာနဲ့ယုံကြည်ပြီးနောက်ပိုင်းခရစ်ယာန်အသက်တာမှာတိယောတိကိုရကိုယ့်အပြစ်ကိုဖော်ပြတောင်းပန်တာကမတူဘူးဒါကြောင့်တခါတောင်းပန်ပြီးရင်ပြီးပြီဆိုတော့အဲ့ဒီလိုယူဆထားတဲ့အယူဆကလွဲမှားတယ်ဆိုတာကိုဒါနံပါတ်1ကျွန်တော်ဖော်ပြပေးတာဖြစ်တယ်အဲ့ဒါကျွန်တော်တို့သိဖို့လိုတယ်ကိုယ့်အသင်းသူအသင်းသားတွေနော်ယုံကြည်သူတွေကတိတိကျကျကျွန်တော်တို့သိသွားဖို့ကျွန်တော်တို့ရှင်းပြနိုင်ဖို့ဝေမျှနိုင်ဖို့လိုတယ်အဲဒါဆိုရင်1နဲ့2ကဒါပဏာမအနေနဲ့ကျွန်တော်ဖော်ပြတာဖြစ်တယ်အခုဒီတမန်တော်ဝတ္ထုမှာလေနော်ရှင်ပေါလုတရားဟောရှင်ပေတရုတရားဟောတဲ့အချိန်မှာနော်လူတွေပြောင်းလဲတယ်နော်အထက်ခမ်းမမှာဆုတောင်းပြီးတော့နော်တန်ရှင်းသောဝိညာဉ်တော်တက်ရောက်ပြီးတဲ့အခါမှာပေတရုထပြီးတော့တရားဟောတဲ့အခါမှာနော်လူတွေပြောင်းလဲတယ်အဲ့တော့သူတို့ပြောင်းလဲတဲ့အခါမှာပေတရုကတမန်တော်ဟုခန်းကြီး2အငယ်38မှာပေတရုကလည်းတင်တို့ဤအပြစ်ကိုလွတ်စေခြင်းကနောင်တရ၍ဆိုတာအဲ့ဒီလိုဖော်ပြတယ်တယောက်မှမကျွင်းယေရှုခရစ်တော်ရဲ့နာမမှာဗတ္တိဇံခံပါအင်္ဂလိပ်လိုမှာဆိုရင် repent and baptize လို့ဒီလိုပဲသုံးတယ်နောင်တရပြီဆိုတော့ပြောချင်တာကနော် generally ပေါ့ပြောင်းလဲခါစားကအပြစ်ကိုဖော်ပြတဲ့အခါမှာမွေးစားကနေအခုအထိအဲ့ဒီလိုဖော်ပြတယ်ဆိုတဲ့အချက်ကလေးကိုလည်းနော်တမန်တော်ဝတ္ထုအခန်းကြီး1မှာစပြီးတော့ဧဝံဂေလိတရားဟောလို့ပြောင်းလဲတဲ့အခါမှာလည်းဒီလိုပုံစံမျိုးပဲဖြစ်တယ်ဆိုတာကိုသိဖို့ဖြစ်ပါတယ်ဒါကျွန်တော်တို့နားလည်စီဖို့ဖြစ်တယ်အဆုံးလေးတစ်ချက်ကဒီ1နဲ့2ကိုအဆုံးသတ်ဖို့ကဒီတိယောတိကိုမှာနော်အရေးကြီးတဲ့အချက်ကစာတန်ကဘာဖြစ်လို့ကျွန်တော်တို့ကိုဒါကိုမလုပ်စေချင်တာလဲဆိုရင်နော်ကျွန်တော်တို့အသက်တာထဲမှာနော်born again ဖြစ်ပြီးတဲ့နောက်ပိုင်းမှာလွန်ကျူးတဲ့အပြစ်ကိုနော်လွန်ကျူးတဲ့အပြစ်ကိုနော်
ဖယားသခင်ရဲ့ရှေ့မှာဝန်ချတောင်းပန်တယ်ဆိုတဲ့ဟာကိုနော်ဖယားသခင်ကလူချင်တယ်နော်နောက်ပိုင်းမှာတော့အသေးစိတ်ရှင်းပြအဲ့တော့ဘာဖြစ်လို့လဲဆိုတော့နော်ဒီတယောတစ်ကိုရဲ့သဘောတရားမှာနော်ကိုယ့်အဖြစ်ကိုဖော်ပြတောင်းပန်လက်နော်ကိုရှိတဲ့အဖြစ်ကိုဖော်ပြတောင်းပန်တဲ့အခါမှာငါတို့အဖြစ်ကိုလွတ်၍ဒီလိုကျမ်းစာရေးတဲ့ဒူးစရိုက်ရှိသမျှနဲ့ကင်းစင်စေခြင်းငါလို့အဲ့ဒီလိုသုံးတယ်ဒူးစရိုက်ရှိသမျှနဲ့အဲ့တော့ဒီကျမ်းစာမှာသုံးတဲ့အခါမှာတချို့သောကျမ်းစာကနော်ဘယ်လိုသုံးလဲဆိုရင်နော် all evil လို့သူကသုံးတယ်နော် all evil နော် BBE version မှာဆိုရင်all evil နော် making us clean from all evil နော်သူကတန့်ရှင်းစေမယ်နော်နောင်လာလက်တနဲ့မကောင်းတဲ့အရာတွေအားလုံးကိုတန့်ရှင်းစေမယ်ကိုယ့်အဖြစ်တစ်ခုတည်းကိုပဲကိုကမှားမိတာကိုတောင်းပန်တာအဲ့ဒီလိုတောင်းပန်တဲ့အတွက်ကြောင့်နော်နောင်အနာဂတ်မှာလာမယ့်မကောင်းတဲ့အရာတွေနော်မကောင်းတဲ့အရာတွေကိုကင်းစင်စေမယ်နော် King James Version က to clean us from all unrighteousness ငါတို့ရဲ့မဖြောင့်မမှန်ကန်တဲ့အနာဂတ်မှာဖြစ်လာမယ့်အရာအလုံးကို clean လုပ်ပေးမယ်တဲ့အဲ့ဒီလိုပြောတာဒါကြောင့်ဒီတိယောတစ်ကိုမလုပ်ဘူးဆိုရင်နော်ကိုလွန်ကျူးတဲ့အပြစ်ကိုဘုရားသခင်ရှေ့မှာနော်ယုံကြည်သူဖြစ်ပြီးတဲ့နောက်ပိုင်းမှာမလွတ်တလို့နော်မလွတ်တလို့နော်အနာဂတ်မှာနော်ကိုမမြင်ရသေးတဲ့မကောင်းတဲ့အရာတွေရောက်လာခဲ့ရင်လေကြော်လွှားနိုင်ဖို့ရန်အတွက်ဘုရားသခင်က clean လုပ်ပေးမယ်ကျွန်တော်တို့ကိုတန့်စင်ပေးမယ်အဲ့ဒီလိုပြောတာဒါကြောင့်နော်ယုံကြည်သူတယောက်ကကိုယ့်အပြစ်ကိုဖော်ပြတောင်းပန်တယ်ဆိုတဲ့တိယောတစ်ကိုကဒီခရိယန်အသက်တာမှာအနာဂတ်မှာအောင်မြင်တဲ့အောင်မြင်အောင်ပြင်ဆင်တာဖြစ်တယ်အဲ့တော့ယုံကြည်သူဖြစ်တဲ့အတွက်ကြောင့်နော်ယုံကြည်သူမှားမိတဲ့အပြစ်ကမရေမကျနိုင်ပေမဲ့အသက်တာခရီးမှာနော်ကောင်းကြီးမင်္ဂလာနော်ကျွန်တော်တို့ရဲ့အသက်တာထဲမှာနော်အနာဂတ်မှာမဖြစ်စေဘူးနော်ဘုရားသခင်နဲ့ကျွန်တော်တို့ဆက်သွယ်နေတဲ့ဆက်သွယ်ချက်ကြီးကအပြစ်တရားကြောင့်မပြတ်စေဘူးအဲ့ဒီအတွက်တယောတစ်ကိုကလူတယ်ဒါကိုမလုပ်ရဘူးလို့ဖော်ပြတဲ့အချက်တွေကိုကြည့်ရင်ဒီအနာဂတ်မှာယုံကြည်သူတယောက်ကဘုရားသခင်နဲ့အဆက်အသွယ်ပြတ်နေတယ်ဆိုရင်အဲ့ဒီယုံကြည်သူရဲ့အသက်တာကနော်အနာဂတ်မှာစဉ်းစားလို့ရပြီဘုရားနဲ့အဆက်အသွယ်ပြတ်တဲ့အတွက်ကြောင့်နော်ရုံးမဲ့ပေါ့နော်သူ့ရဲ့အနာဂတ်ခရီးနော်ရှေ့အနာဂတ်မှာရှိတဲ့နော်ဘုရားလမ်းပြမှုကိုမခံရတဲ့အသက်တာဖြစ်တယ်လို့နော်ဒီယုံကြည်သူဟာအနာဂတ်ခရီးမှာဘုရားနဲ့အဆက်အသွယ်ပြတ်တဲ့အတွက်ကြောင့်နော်သူရတဲ့ရထိုက်တဲ့အရာတွေသူ့ကိုဘုရားသခင်ပြင်ဆင်ပေးမဲ့ကောင်းကြီးခွန်အားတွေမရရှိဘဲနဲ့အမှောင်ထဲမှာနော်အမှောင်ထဲမှာပြေးရတဲ့နော်လူလိုပဲအသက်တာဖြစ်တယ်ဒါကြောင့်တိယောတစ်ကိုဟာနော်လွယ်လူလေးနဲ့တခါတလေမှာဘဝမှာနော်အတားအဆီးအပိတ်ပင်ဖြစ်သွားစေဖို့အကြောင်းရှိတဲ့အတွက်ကြောင့်အဲ့ဒါစာတန်လောက်တာဖြစ်တယ်နော်တိယောတစ်ကိုမလိုဘူးဆိုတာစာတန်လောက်တာတိယောတစ်ကိုပေါ့တန်တန်လေးပြောပြီးတော့ဘုရားသခင်ကဂျေဇုတော်အားဖြင့်နော်အသွေးတော်နဲ့ကယ်ထားပြီးပြီမှုလို့ sorry ပဲလို့အဲ့ဒီလိုပေါ့လေးသင်ပေးတာဘုရား sorry ပဲကျွန်တော်မားသွားတယ်အဲ့ဒီလိုကျမ်းစာမပြောဘူးနော်ပေတျုကိုယ်တိုင်နော်ဂျူးလူမျိုးတွေကိုပြောတယ်နော်နောင်တရပြီးတော့တယောက်မှမကျွေးယေရှုရဲ့နာမမှာဗတ္တိဇံခံရနောင်တရဖို့သူကပြောတယ်နော်အစကနဦးမှာလဲနောင်တရဖို့လိုသလိုခရိယန်အသက်တာထဲမှာလဲ
ကျူးလွန်တဲ့အပြစ်တွေနောင်တရဖို့လိုတယ်ဒါကြောင့်မျိုးเนาะကျွန်တော်တို့လှုပ်ဆောင်လို့မရဘူးဆိုတာကိုကျွန်တော်တို့သိဖို့လိုပါတယ်အဲ့ဒီအချက်ကလေးပေါ့เนาะအဲ့ဒီအချက်ကလေးကိုကျွန်တော်တို့နားလည်တယ်ဆိုရင်ပြင်ဆင်နိုင်ဖို့ဖြစ်ပါတယ်ဆက်ပြီးတော့ကျွန်တော်တို့ပြင်ဆင်ဖို့လိုတဲ့အချက်ကလေးတွေရှိပါတယ်ဆက်ပြီးတော့ပြင်ဆင်ဖို့လိုတဲ့အချက်ကဘာလဲဆိုတော့เนาะကျွန်တော်တို့နားလည်ဖို့လိုတဲ့အချက်တွေထဲမှာเนาะအရေးကြီးတဲ့အပိုင်းလေးရောက်လာတယ်အရေးကြီးတဲ့အပိုင်းလေးပေါ့เนาะအရေးကြီးတဲ့အပိုင်းလေးဆိုတော့ကျွန်တော်ခဏအရေးကြီးတဲ့အပိုင်းလေးကိုကျွန်တော်ဘာဖြစ်လို့ဖော်ပြချင်တာလဲဆိုရင်ဒီ1ရော1ရဲ့အရေးကြီးတဲ့အပိုင်းကဘာလဲဆိုလို့ရှိရင်เนาะစိတ်နှလုံးပိုင်းနဲ့ဆိုင်တဲ့เนาะကိစ္စစိတ်နှလုံးပိုင်းနဲ့ဆိုင်တဲ့ကိစ္စเนาะစိတ်နှလုံးပိုင်းနဲ့ဆိုင်တဲ့ကိစ္စဆိုတော့เนาะကျွန်တော်တို့ဒီစိတ်နှလုံးနဲ့ဆိုင်တဲ့ကိစ္စကိုကျွန်တော်တို့နားလည်စေဖို့ဖြစ်တယ်ကဲပထမဆုံးကျွန်တော်တို့လေ့လာကြည့်ဖို့ဖြစ်တယ်အဲ့တော့ဒီစိတ်နဲ့ဆိုင်တဲ့ကိစ္စမှာဘာကြောင့်လဲဆိုရင်เนาะဒီ1ရော1ရဲ့အခြေအနေကကျွန်တော်တို့အပြစ်ကိုအစပြုတဲ့အခြေအနေမျိုးဖြစ်တယ်ယုံကြည်သူတယောက်ကမှားမိတဲ့အမှားဆိုတော့1ရော1ကိုဖော်ပြတဲ့အခါမှာအပြစ်ကိုနားလည်စီဖို့ဖြစ်တယ်ပထမဆုံးအနေနဲ့เนาะဒီကဘာဦးချမ်းထဲမှာကျွန်တော်တို့သိပါတယ်เนาะအာဒန်နဲ့အေဝါကိုဘုရားသခင်ကမစားခိုင်းတဲ့အသီးကိုစားတယ်အဲ့တော့စားတဲ့အတွက်ကြောင့်เนาะစားတော့နေ့မှာဧကန်အမှန်သိမယ်ဆိုတဲ့အချက်ကလေးเนาะအချက်ကလေးကျွန်တော်တို့တွေ့ရတယ်အဲ့တော့အဲ့ဒီအချက်ကလေးကိုကျွန်တော်တို့ကြည့်တဲ့အခါမှာเนาะအဲ့ဒီသိမယ်ဆိုတာကเนาะစားတော့နေ့မှာဧကန်အမှန်သိမယ်ဆိုတာက you shall surely die လို့အင်္ဂလိပ် penalty ဒီ penalty ကျသွားတဲ့အပြစ်လို့ဖော်ပြတယ်နောက်တစ်ခါယောမဝရစာအခန်းကြီး6အငယ်23မှာ wages of sin เนาะအပြစ်တရားကြီးအခါကတည်ခြင်းအဲ့တော့အဲ့ဒီเนาะအပြစ်ကเนาะတည်ခြင်းမှာလမ်းဆုံးစေတဲ့အပြစ်ဖြစ်တယ်ဒါကြောင့်အဲ့ဒီအပြစ်ကိုနားလည်ဖို့ကအဲ့ဒီအပြစ်ထဲမှာ penalty of sin ထဲမှာဘာတွေပါလဲဆိုရင်နံပါတ်1က origin of sin မွေးရပါအပြစ်နံပါတ်2က actual sin ဒါကတော့เนาะအသက်ရှင်စဉ်ကျူးလွန်တဲ့ဒုစရိုက်အပြစ်နံပါတ်3ကတော့ power of sin เนาะဗမာလူကယုံကြည်သူမှားမိတဲ့အပြစ်เนาะတနည်းအားဖြင့်အပြစ်ရဲ့တကူဒါ3ခုရှိသွားတယ်ကဲကျွန်တော်ပြန်ပြောပြပါမယ်เนาะဒီကပ္ပဦးကျမ်းထဲမှာဘုရားသခင်ကကောင်းမကောင်းသိကျွမ်းရအပြင်ရဲ့အသီးကိုမစားရစားတော့နေ့မှာဧကန်အမှန်သိမယ် you shall surely die ဆိုတာကเนาะကျွန်တော်တို့လေ့လာကြည့်တဲ့အခါမှာ penalty of sin ကိုသူကပြောတာ penalty ကျသွားပြီမဖြစ်မနေအဲ့ဒီအပြစ်ရဲ့အခကိုပေးရမယ်ယောမ 6:23 မှာတော့အပြစ်တရားကြီးအခကတည်ခြင်း wages of sin အဲ့ဒီအပြစ်ကเนาะ3ခုစလုံးကိုဖော်ပြတယ်နံပါတ်1က original sin เนาะမွေးရပါအပြစ်တနည်းအားဖြင့်ဗီဇအပြစ်နံပါတ်2က actual sin ဆိုတာကเนาะအသက်ရှင်စဉ်ကျူးလွန်တဲ့အပြစ်ကျမ်းတဘောရဆိုရင်ဒုစရိုက်အပြစ်နံပါတ်3က power of sin เนาะယုံကြည်သူမှားမိတဲ့အပြစ်เนาะအပြစ်ရဲ့တကူအဲ့ဒီအပြစ်3ခုစလုံးကเนาะ penalty ဆိုတဲ့စကားလုံးထဲမှာပါတာဖြစ်ပါတယ်အဲ့တော့အဲ့ဒီပါတဲ့အပြစ်တွေအားလုံးကိုယေရှုခရစ်တော်ကလက်ဝါးကပ်တိုင်ပေါ်မှာကျွန်တော်တို့ရဲ့အပြစ်တွေเนาะအသွေးသွန်းလောင်းပြီးအပြစ်လွတ်တယ်ဟုတ်ပြီနော်အပြစ်လွတ်တယ်
အမှုပြီးပြီလို့ကားတိုင်းပေါ်မှာပြောတဲ့အခါမှာကျွန်တော်တို့ရဲ့အပြစ်တွေအားလုံးကိုလွတ်ပြီးသားဖြစ်ပါတယ်ဒါကြောင့်ဟေရှာနဂတိကျမ်းခန်းကြီး1အငယ်18မှာတင်တို့ရဲ့အပြစ်ဒီဂဒီပါလိုညီတော်လဲမိုးပွင့်လိုဖြူစင်မယ်ဆိုတဲ့စကားကိုသုံးတာဖြစ်ပါတယ်အဲ့တော့အဲ့ဒီအပြစ်တွေအားလုံးလွတ်ပြီးသားဖြစ်တယ်ဒါဆိုရင်ဘာဖြစ်လို့ကျွန်တော်တို့အပြစ်ဝင်ချเสียလိုလဲအဲ့ဒီမှာကျွန်တော်တို့သိဖို့လိုတာကနော်အပြစ်၃ခုထဲမှာနော်မွေးရပါအပြစ်နော်ဗီဇအပြစ်ပေါ့ original sin actual sin နော်အသက်ရှင်စဉ်ကျူးလွန်တဲ့အပြစ်အဲ့ဒီအပြစ်တွေကိုအသွေးတော်နဲ့လွတ်တယ်လို့နော်အခု power of sin အဲ့ဒီ power of sin ကတော့ယုံကြည်သူအသက်တာအထဲထဲမှာအပြစ်ရဲ့သွေးဆောင်ခြင်းကြောင့်နော်မာမိတဲ့အပြေးလို့ဆိုလိုတာပေါ့ဒါပေမဲ့ဒီသုံးခုစလုံးကိုအသွေးတော်နဲ့လွတ်ထားပြီးပြီတို့ပေမဲ့လေ power of sin ကဘာကြောင့်နော်ကျွန်တော်ရဲ့အသက်တာထဲမှာကြံခဲ့တာလေဆိုတာကိုသိဖို့လိုတယ်နော်ဘာကြောင့်ကျွန်တော်ရဲ့အသက်တာထဲမှာစဉ်းစားစရာအဖြစ်ရှိနေတာလေအဲ့တော့ပထမသိဖို့ကကပောက်ကျမ်းခန်းကြီး3အငယ်19ကိုကျွန်တော်တို့ဖတ်ကြည့်ဖို့လိုတယ်ကပောက်ကျမ်းခန်းကြီး3အငယ်19ကျွန်တော်တို့ဖွင့်အောင်ကပောက်ကျမ်းခန်းကြီး3အငယ်19မှာလူသားနှစ်ယောက်ကနော်ဖျားသခင်မစားခိုင်းတဲ့အတီးကိုစားပြီးအပြစ်တရားကသူတို့ရဲ့အသက်တာတဲကိုဝင်လာပြီးလို့အေဒီဥယျာဉ်တဲကထွက်ခံဤအခြေအနေမှာနော်ကဲဒါဆိုကျွန်တော်တို့ကပောက်ကျမ်းခန်းကြီး3အငယ်19ကိုကျွန်တော်တို့တူတူဖတ်ကြည့်အောင်ကဲ ready ဆိုရင်တူတူဖတ်ရအောင်ကပောက်ကျမ်းခန်းကြီး3အငယ်19တင်ခွဲရမြေတို့မပြန်မီတိုင်အောင်ဒီမျက်နာမှချွေးထွက်လက်အစာကိုစားရမည်အကြောင်းမူကားတင်သည်မြေမှုတ်ဖြစ်၍မြေမှုတ်သို့ပြန်ရမည်ဟုမိန့်တော်မူ၏တင်သည်မြေမှုတ်ဖြစ်၍မြေမှုတ်သို့ပြန်ရမယ်အဲ့တော့အာဒံကိုဘုရားခင်ဖန်ဆင်းတုန်းကမြေမှုတ်ကနေပြီးတော့နော်နှာခေါင်းကနေဇီဝအသက်ကိုမှုတ်သွင်းတဲ့အခါမှာအာဒံဟာအသက်ရှင်သောတ attva ဖြစ်တယ်ဒါပေမဲ့ဖန်ဆင်းစဉ်ကဘာတစ်ခုမှ body နဲ့ပတ်သက်လို့ပေါ့ခန္ဓာနဲ့ပတ်သက်လို့မပြောခဲ့ဘူးသို့တော်လည်းအေဒီဥယျာဉ်ကထွက်ခါနီးနော်တနည်းအားဖြင့်အပြစ်တရားဝင်သွားတဲ့အချိန်မှာနော်ဝင်တဲ့အချိန်မှာနော်အာဒံကိုဘုရားသခင်ကပါလေတည့်ရဲ့ကိုယ်ခန္ဓာကမြေမှုန့်ကဖန်ဆင်းတဲ့အတွက်ကြောင့်မြေမှုန့်တို့ပြန်ရတဲ့ကိုယ်ခန္ဓာဒီမြေမှုန့်နဲ့ဖန်ဆင်းတယ်လို့ကျွန်တော်တို့ရဲ့လာရနော်ကဘာမီကြီးဖြစ်တယ်တနည်းအားဖြင့်အောက်အရက်ကိုဖြစ်တယ်ဆိုတာကိုအဲ့ဒီလာရကိုသိဖို့လိုတယ်ဒါမှကျွန်တော်တို့ကဝိညာဉ်ရေးရစဉ်းစားတဲ့အားရကနော်မြေကြီးအရာကိုဆွဲလန်းတာလေဆိုတာအဲ့ဒီဇက်လန်ကျွန်တော်တို့နားလည်စီဖို့ဖြစ်တယ်ကဲပြီးတဲ့အခါမှာနောက်ထပ်နော်ကျွန်တော်ပဲဖတ်လိုက်မယ်နောက်ထပ်ကပောက်ကျမ်းခန်းကြီး3အငယ်22မှာကျွန်တော်ပဲဖတ်လိုက်မယ်နော်ထာဝရရှင်ဘုရားသခင်ကလည်းလူသည်တင်တို့တွင်တဘာဘာကဲ့သို့ဖြစ်၍ကောင်းမကောင်းကိုတိတတ်၏ယခုမှသူသည်ထာဝရအသက်ကိုရခြင်းဟာလက်ကိုဆန့်လျက်အသက်ပင်အသီးကိုယူ၍မစားသင့်ဟုမိန့်တော်မူပြီးမှအဲ့တော့ဘုရားသခင်ကငါတို့ဤပုံစံနဲ့အညီလူကိုဖန်ဆင်းတဲ့အတွက်ကြောင့်နော်အဲ့ဒီလူကကောင်းမကောင်းသိကျွမ်းရအပင်ရဲ့အသီးကိုစားမိပြီ။ဒါကြောင့်ကျွန်တော်ပထမသိဖို့ကပထမဖန်ဆင်းစားကအာဒံနဲ့အသီးစားပြီးတဲ့အာဒံရဲ့အခြေအနေကကွာခြားသွားတယ်။ဖန်ဆင်းစားကအာဒံကအသီးမစားသေးတဲ့အတွက်ကြောင့်သူ့ရဲ့ body ထဲမှာသူ့ရဲ့ကိုယ်ခန္ဓာထဲမှာမြည်သို့သောအစိတ်အတောက်ကိုမျှမရှိဘူးပေါ့။ဒါပေမဲ့နော်အခုနော်အသီးစားပြီးတဲ့အာဒံကကောင်းမကောင်းသိကျွမ်းရအပင်ရဲ့အသီးကိုစားပြီးပြီဖြစ်တဲ့အတွက်ကြောင့်သူ့ရဲ့ကိုယ်ခန္ဓာအထဲထဲမှာ
နော်ကောင်းမကောင်းသိကျွမ်းရအပြင်ရဲ့ဓာတ်တဘာဝစိတ်ဝင်နေတယ်ဆိုတာသိဖို့လိုတယ်ဒါကြောင့်ဇာတိပဂတိဆိုတဲ့အခါမှာဘာကြောင့်ဒီလိုဖြစ်ရတာလဲဆိုတာနံပါတ်1ကကျွန်တော်တို့ရဲ့လာယာကမြေမှုန့်ကဖန်ဆင်းတဲ့အတွက်ကြောင့်မြေမှုန့်သို့ပြန်ရကျွန်တော်ရဲ့လာယာဒီအောက်ရက်ကိုရည်စူးတယ်နောက်ဒုတိယတစ်ခုကကျွန်တော်တို့ကကောင်းမကောင်းသိကျွမ်းရအပြင်အသီးကိုစားထားပြီးပြီဖြစ်လို့ကျွန်တော်ရဲ့ကိုယ်ခန္ဓာထဲမှာနော်အဲ့ဒီကောင်းမကောင်းသိကျွမ်းရအပြင်အသီးရဲ့ဓာတ်တဘာဝနော်တနည်းအားဖြင့်အစိတ်ကစိတ်ဝင်နေတယ်ဘာကြောင့်လဲဆိုတော့စားသောနေ့မှာဧကမှန်သိမယ်ဆိုတဲ့အရာတောင်မှကျွန်တော်ရဲ့အသက်ဝိညာဉ်ကိုအပယ်ငရဲထိပို့နိုင်တဲ့နော်အင်အားဖြစ်တယ်ပို့နိုင်တဲ့အစွမ်းပို့နိုင်တဲ့နော်အပြစ်တရားရဲ့တကူရှိပြီးသားဆိုတော့အဲ့ဒီကောင်းမကောင်းသိကျွမ်းရအပင်အသီးရဲ့နော်တဘာဝဓာတ်တဘာဝအစိတ်ကကျွန်တော်ရဲ့ကိုယ်ခန္ဓာထဲမှာရှိတယ်ဆိုတာကိုအဲ့ဒါသိဖို့ဖြစ်တယ်ဒါမှကျွန်တော်တို့ကဇာတိပဂတိဟာဘာကြောင့်ငါ့ကိုဒုက္ခပေးနေတာလဲငါ့ကိုဘာကြောင့်အနှောက်အယှက်ဖြစ်တာလဲဆိုတော့အဲ့ဒီသဘောကိုနားလည်စေဖို့ဖြစ်တယ်ကဲဒါလို့ဆိုရင်ကျွန်တော်တို့ရဲ့ဒီ nego position ကိုကျွန်တော်တို့ကသိဖို့လိုတယ်အဲ့တော့စောစောကကျွန်တော်ပြောတဲ့အပြစ်တရားကိုပြောတဲ့အခါမှာ penalty of sin မှာ၃ခုပါတယ်တစ်ခုက original sin လို့ခေါ်တဲ့မွေးရပါဗီဇအပြစ်နောက်တစ်ခုက actual sin လို့ခေါ်တဲ့အသက်ရှင်စဉ်ကျူးလွန်တဲ့ဒုစရိုက်အပြစ်နောက်တစ်ခုကတော့ဗာလဲနော် power of sin လို့ခေါ်တဲ့ယုံကြည်သူအသက်တာထဲမှာမှားမိတဲ့အပြစ်ရဲ့တကူပေါ့အဲ့ဒီသုံးခုစလုံးကတော့ခရစ်တော်ရဲ့အသွေးနဲ့ဆေးထားပြီးသားတော့မှန်တယ်လွတ်ထားပြီးသားမှန်တယ်ဒါပေမဲ့ body ထဲမှာဘယ်လိုပုံစံရှိတယ်ဆိုတာကိုသိဖို့လိုတယ် body ထဲမှာဘယ်လိုရှိလဲဆိုရင်မြေမှုန့်ကဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ရဲ့လာယာဟာမြေမှုန့်ကိုပြန်သွားရမယ်ဒါကြောင့်ကျွန်တော်တို့ကမြေကြီးအရာလို့ခေါ်တဲ့ဇာတိပဂတိဟာနော်မြေကြီးကိုနှစ်သက်တယ်ဒါကြောင့်ဇာတိရဲ့သဘောတဘာဝဟာအောက်အရက်ကိုနှစ်သက်တယ်ပြီးရင်မပြီးသေးပါဘူးကျွန်တော်တို့ထဲမှာဖျားစကားကိုနားမထောင်လို့စားခဲ့တဲ့နော်ကောင်းမကောင်းသိကျွမ်းရအပင်ရဲ့အသီးရဲ့နော်ဓာတ်တဘာဝအစိတ်ကကျွန်တော်ရဲ့ body ထဲမှာစိတ်ဝင်နေတယ်ဆိုတော့အဲ့ဒီအချက်ကလေးကိုကျွန်တော်တို့သိစေဖို့ဖြစ်တယ်ဒါလို့ဆိုရင်ကျွန်တော်တို့ okay သွားပြီအဲ့တော့ကျွန်တော်တို့ဒီထက်ပိုပြီးတော့လေးနဲ့တဲ့အရာကိုစဉ်းစားတော့အဲ့တော့ကျွန်တော်တို့ဘာစဉ်းစားမလဲဆိုရင်နော်စာတန်ကကျွန်တော်တို့ကိုစုံစမ်းနှောက်ယှက်တဲ့အခါမှာတကယ်တော့ဖျားသခင်ရဲ့နော်လက်ထဲမှာရောက်နေတဲ့နော်သူကကျွန်တော်တို့ယုံကြည်သူတွေပဲဖြစ်တယ်ဒါကြောင့်စာတန်အနေနဲ့ဖျားလက်ထဲကယုံကြည်သူကိုနော်သူ့အနေနဲ့နော်တိုက်ခိုက်ဖို့နော်သူ့အနေနဲ့ဖျက်ဆီးဖို့ဆိုတာကမဖြစ်နိုင်ဘူးနော်မဖြစ်နိုင်ဘူးဒါကျွန်တော်တို့နော်တမန်တရားအရကျွန်တော်တို့နော်နားလည်ထားဖို့ဖြစ်တယ်အဲ့တော့သူကယုံကြည်သူကိုအဲ့ဒီလိုဓာတ်ရိုက်သူကတိုက်ခိုက်တာမျိုးမဟုတ်ဘူးဆိုတဲ့အခြေအနေကိုသိဖို့လိုတယ်အဲ့တော့ရှင်ဟောခရစ်ယာန်ခန်းကြီး30နော်အငယ်29လေးကျွန်တော်အရင်ဖတ်ပြမယ်နော်ထိုသူတို့ကိုငါလက်၌အပ်ပေးတော်မူသောခမည်းတော်သည်ခပ်သိမ်းသောသူတို့ထက်ကြီးမြတ်တော်မူသည်ဖြစ်၍အဘယ်သူမျှထိုသူကိုငါခမည်းတော်၏လက်မှမနှုတ်မယူညာဒါကြောင့်born againမှန်ရင်နော်ဒါခရစ်တော်ဖခင်ရဲ့ကားတိုင်းတော်တို့အသွေးတော်တို့ဒါဒီအားလုံးကဒီကယ်တင်ခြင်းအကြောင်းကိုကျွန်တော်တို့ပြန်မသွားတော့ဘူးကျွန်တော်တို့ချင်းတိမုတ်ချခရစ်တော်ကိုကယ်တင်ရှင်ဖြစ်ယုံကြည်တဲ့ born again အဲ့ဒီ born again ကိုပဲစဉ်းစားမှာဘာကြောင့်လဲယုံကြည်သူမှားမိတဲ့အပြစ်ကိုပဲကျွန်တော်တို့ဒီနေ့ဖော်ပြမှာဆိုတော့အဲ့တော့ born again စစ်ကအမှန်စင်စစ်မှာကျွန်တော်တို့ကဘဒုလက်ထဲမှာရှိလဲဆိုရင်ခမည်းတော်ရဲ့နော်ထိုတိုးတို့ကိုငါလက်နဲ့အပ်ပေးတော်မူသောခမည်းတော်သည်ခပ်သိမ်းသောသူတို့ထက်ကြီးမြတ်သောသူဖြစ်တယ်ဒါကြောင့်ခမည်းတော်ရဲ့
အပိုင်ဖြစ်နေတဲ့ကျွန်တော်တို့ရဲ့အသက်တာကို born again ရဲ့အသက်တာကိုသိဖို့လိုတယ်ဒါကြောင့်ခမည်းတော်နော်လက်တော်ထဲမှာရှိနေတဲ့ကျွန်တော်တို့ကိုဘသူကလူလဲဘသူမှလူလို့မရဘူးတိုးလို့မရဘူးထီလို့မရဘူးဒါကျွန်တော်တို့သိဖို့လိုတယ်အဲ့တော့စာတန်ကခမည်းတော်လက်ထဲမှာနော်ခမည်းတော်ရဲ့နော်မျက်မှောက်တော်ထဲမှာရှိတဲ့သူ့ရဲ့သို့ယုံကြည်သူကိုထိခိုက်ဖို့လွယ်တဲ့ကိစ္စမဟုတ်တဲ့အခါမှာသူကအဲ့ဒီသို့ကိုခမည်းတော်ရဲ့စီဝိုင်းနော်တနည်းအားဖြင့်မျက်မှောက်တော်စီဝိုင်းတွေကထွက်လာဖို့သူကလှုပ်ဆောင်ရတယ်အဲ့တော့ဘာနဲ့လှုပ်ဆောင်ရမလဲလို့မေးရင်ယုံကြည်သူရဲ့စိတ်ပိုင်းဆိုင်ရာယုံကြည်သူရဲ့အတွင်းထဲမှာရှိတဲ့နော်စိတ်ပိုင်းဆိုင်ရာနေမည်ကိုစတင်သူကနော် attack လုပ်တာပေါ့စတင်သူကတက်ရောက်စီတယ်အဲ့တော့ကြံကူကြံကာရှိလားရှိတယ်ကျွန်တော်တို့သတိထားဖို့လိုတယ်အဲ့တော့ကျွန်တော်တို့နည်းနည်းဖတ်ကြည့်မယ်နော်ဖတ်ကြည့်မယ်ဆိုတော့ကျွန်တော်တို့မှတ်ထားဖို့ကနှစ်ကောအခန်းကြီး7အငယ်3နှစ်ကောအခန်းကြီး7အငယ်3ကျွန်တော်တို့ဖွင့်ထားရအောင်ကျွန်တော်ပဲဒီမှာဖတ်ပေးလိုက်မယ်နော်ကျွန်တော်ပဲဒီမှာဖတ်ပေးမယ်နှစ်ကောအခန်းကြီး7အငယ်3ကဲဖတ်ပေးမယ်မွေသည်မိမိပရိယေအားဖြင့်ဧဝကိုလှည့်စားတဲ့ကဲ့သို့တင်တို့သည်စိတ်ဆွေးမြေ့ယူရင်း၍ခရစ်တော်ကိုအကျွမ်းမဲ့ချစ်သောစိတ်ပြောင်းမည်ဟုစိုးရိမ်ခြင်းရှိ၏ဟုတ်ပြီနော်ငွေသည်မိမိပရိယေအားဖြင့်ဧဝကိုလှည့်စားတဲ့ကဲ့သို့အော်သူက for example ဧဝကိုသူကပြောပြတယ်ဧဝကိုငွေဘယ်လိုလှည့်စားလဲလက်နဲ့မတို့ဘူးမထိဘူးမကင်ဘူးနော်ဘာမှ pressure မပေးဘူးဘာမှမချိန်ချောက်ဘူးသူ့ကိုဖြည်းဖြည်းလေးနဲ့လှည့်စားသွားတယ်လို့ဥပမာပေးပြီးတော့မှတင်တို့ရဲ့စိတ်ကိုယူရင်းဆွေးမြေ့ယူရင်း၍ခရစ်တော်ကိုအကျွမ်းမဲ့ချစ်သောစိတ်ပြောင်းမည်ဟုစိုးရိမ်တယ်ဒါကြောင့်စာတန်ကပထမဦးဆုံးကျွန်တော်တို့စိတ်ပိုင်းဆိုင်ရာပေါ့လူရဲ့ဖွဲ့စည်းပုံကခန္ဓာပိုင်းဆိုင်ရာစိတ်ပိုင်းဆိုင်ရာဝိညာဉ်ပိုင်းဆိုင်ရာအဲ့တော့စာတန်ဒီနဲ့ဝိညာဉ်ပိုင်းဆိုင်ရာကိုတိုက်လို့မရဘူးဘုရားအသခင်ခမည်းတော်လက်ထဲမှာရှိတဲ့အသက်ဝိညာဉ်ထာဝရအသက်ရထားတဲ့ဝိညာဉ်အဲ့တော့ body ပိုင်းဆိုင်ရာကိုလည်းရုပ်တရက်ဝင်ပြီးတော့နှွဲဖို့အဆင်မပြေဘူးဒါကြောင့်စိတ်ပိုင်းဆိုင်ရာနေမြေထဲမှာသူကကျွန်တော်တို့ယုံကြည်သူတွေကိုလှည့်စားတယ်အဲ့တော့လှည့်စားတဲ့ပထမဆုံးနီးကနော်ခရစ်တော်ကိုအကျွမ်းမဲ့ချစ်တဲ့စိတ်ကိုဆွေးမြေ့ယူရင်းသွားအောင်သူကပေါ်ဖို့ဖြစ်တယ်ဒါကြောင့်ဒီနေ့ born again တွေကတိယောတိကိုဘာဖြစ်လို့အရေးကြီးတယ်လဲလို့ကျွန်တော်တို့ပြောနေတဲ့ခါမှာနော်တချို့ကနော်ဒါလေးကိုပေါ့လေးပြောတယ်ဘယ်ဟုတ်မလဲကျွန်တော်တို့ကိုစာတန်က attack လုပ်တဲ့ခါမှာနော်ကျွန်တော်တို့အတွင်းစိတ်ဝိညာဉ်ထဲမှာနော်ဘုရားခင်ကိုချစ်တဲ့စိတ်ခရစ်တော်ကိုချစ်တဲ့စိတ်ယူရင်းပျက်စီးသွားအောင်သူကစပြီးတော့ဆွဲဆောင်တယ်ကိုယ်ကာယအသွေးသားဆန္ဒနဲ့ဆွဲဆောင်တယ်တတ်မဲ့မှုနဲ့ဆွဲဆောင်တယ်နော်ဒါနီးမျိုးပေါင်းစုံပေါ့ဗျာစာတန်ကနီးမျိုးပေါင်းစုံနဲ့ကဘာဦးကစပြီးတော့ဆွဲဆောင်လို့ကြခဲ့တဲ့လူတွေမနှဲဘူးလေနော်သူစီမှာအတွေ့အကြုံတွေအများကြီးရှိတယ်နော်အေဝါကြခဲ့တယ်နော်ကြခဲ့တဲ့လူတွေအများကြီးရှိတဲ့ခါမှာကျွန်တော်တို့ယာစုကိုရောက်တဲ့ခါမှာလေအတွေ့အကြုံများတဲ့စာတန်ကကျွန်တော်တို့အသက်တာကိုကြနိုင်တဲ့နီးနဲ့နော်ခရစ်တော်ကိုချစ်တဲ့စိတ်ဆွေးမြေ့ယူရင်းသွားအောင်သူလှုပ်ဆောင်တယ်အဲ့ဒီမှာနော်ကျွန်တော်အင်္ဂလိပ်လိုလေးနည်းနည်းဖော်ပြပေးခြင်းတယ်ဘာကြောင့်လဲဆိုတော့အရေးကြီးတယ်နော်ဗမာလူမှာတင်တို့စိတ်ဆွေးမြေ့ယူရင်း၍ခရစ်တော်ကိုအကျွမ်းမဲ့ချစ်သောစိတ်ပြောင်းမည်စိုးရိမ်စရာရှိတယ်အဲ့တော့အင်္ဂလိပ်လိုမှာ BBE version မှာဘယ်လိုရေးလဲဆိုရင် your mind may be turned
away from there နော်အဲ့ဒီကနေမင်းရဲ့စိတ်ကရွေ့လျော့သွားမယ်ဒါလဲဆိုရင် simple and holy love for Christ simple and holy love for Christ အဲ့တော့ BBE version က simple လို့သူကသုံးတယ် simple ဆိုတာအားလုံးသိပါတယ်ရိုးသားဖြူစင်တယ်ဆိုတာကိုပြောတာ simple ဆိုတာရိုးသားဖြူစင်တယ်ဒါပေမဲ့ King James version ကအဲ့ဒီ simple ကိုသူကနော်ဘယ်လိုသုံးလဲဆိုရင်နော် simplicity နော်သူကဘယ်လိုသုံးလိုက်လဲဆိုရင်ပို့ပြီးတော့လေးလေးနက်နက်ဖြစ်အောင်သုံးလိုက်တယ်နော်သုံးလိုက်တဲ့ရည်ရွယ်ချက်ကအဓိပ္ပာယ်ကအရေးသွေးစစ်မှန်တဲ့အရေးသွေးထဲမှာအခြားမြည်သည့်အရာကိုမျှအယောနောမခံဘူးပေါ့နော် simplicity ဆိုတာစစ်မှန်တဲ့အရေးသွေးထဲမှာအခြားနော်ဘယ်အရာကိုမှအယောမခံဘူးအဲ့ဒီသဘောပြောတာနော်သဘောကဒီခရစ်တော်ကိုချစ်တဲ့မေတ္တာထဲမှာသူ့ထက်နော်ချစ်ရမယ်တတ်မဲ့မှုသူ့ထက်ချစ်ရမယ်နော်ကိလေသာသူ့ထက်ချစ်ရမယ်နော်အရာတွေပေါ့ထိတ်ဆုံးကအရာတွေနော်အယောနောမခံဘူးလို့ပြောတာနော်အဲ့တော့အဲ့ဒီအရာကိုနော် Greek လို့ကြည့်တဲ့အခါမှာလဲဘယ်လိုဖော်ပြလဲဆိုရင် Greek ကြတော့ပို့ပြီးတော့လေးနဲ့သွားတယ်ဟန်ဆောင်ခြင်းနှင့်အရေးခြုံခြင်းကင်းသောတီလာလို့ဖော်ပြတယ်ဟန်ဆောင်ခြင်းမပါဘူးအရေးခြုံတာမပါတဲ့တီလာနော် simplicity ဆိုတဲ့သဘောကအရေးခြုံတာဟန်ဆောင်တာမပါတဲ့တီလာနောက်တစ်ခုက mental honesty ပေါ့ mental honesty ဆိုတာလေစိတ်ထဲမှာရိုးသားဖြောင့်မတ်တယ်အဲ့ဒီအရာကယိုရင်းသွားတာကိုပြောတာအဲ့တော့ဘလောက်ဖို့ကြောက်ဖို့ကောင်းလဲဆိုရင် born again တယောက်ကကိုယ့်ရဲ့နော်မှန်ကန်ဖြောင့်မတ်တဲ့ရိုးသားတဲ့စိတ်ထဲမှာယောနှောခြင်းခံရတာဟုတ်ပြီနော် mental honesty ပေါ့စိတ်ထဲမှာရိုးသားဖြောင့်မတ်ခြင်းကိုပြည့်စေတာဟုတ်ပြီနော်ဟန်ဆောင်ခြင်းနဲ့နော်အရေးခြုံခြင်းကင်းတဲ့သီလကိုပြည့်စေတာအဲ့တော့ဆေရတန်ကတော့ဗမာလူကတော့တင်တို့သည်စိတ်ဆွေးမြေ့ယူရင်း၍ခရစ်တော်ကိုအကျွမ်းမဲ့ချစ်သောစိတ်ပျောက်အဲ့ဒါအတွက်စိုးရိမ်တယ်တော့တဘောဒါကြောင့်သူက born again တယောက်ကယုံကြည်သူမှားတဲ့အဖြစ်ကစာတန်ကစိတ်ပိုင်းဆိုင်ရာထဲမှာစပြီးတော့နော်သူကချွတ်ယင်းစေတယ်ယိုယင်းစေတယ်အာနေစေတယ်အဲ့ဒီလိုအာနေခြင်းကသူကဘယ်ကိုကူးသွားမှာလဲဆိုရင် body ကိုကူးသွားမှာခန္ဓာဘက်ကိုကူးသွားမှာခန္ဓာဘက်ကိုကူးမှာအဲ့ဒီကြမှာခန္ဓာကလက်တွေ့လှုပ်ဆောင်သူကခန္ဓာကလက်တွေ့လှုပ်ဆောင်အဲ့ဒါကျွန်တော်တို့သတိထားဖို့ဖြစ်တယ်ဒါကြောင့်စာတန်ကကျွန်တော်တို့ကိုနော်တိုက်ခိုက်တဲ့အခါမှာယုံကြည်သူကိုခန္ဓာပိုင်းဆိုင်ရာကိုဒရိုက်လာပြီးတော့တိုက်ခိုက်တာမဟုတ်ဘူးစိတ်ပိုင်းဆိုင်ရာကိုယူရင်းပျက်စီးသွားအောင်လှုပ်ဆောင်တယ်ဆိုတော့အဲ့ဒီအချက်ကိုသိဖို့လိုတယ်ကျွန်တော်ကျမ်းပိုက်၄ပိုက်ပြောမယ်အခုကတစ်ပိုက်ပြီးသွားပြီနောက်တစ်ပိုက်ကယောမဝရစာအခန်းကြီး9အငယ်23နော်ယောမဝရစာအခန်းကြီး9အငယ်23ကျွန်တော်ဒီမှာပဲဖတ်ပြမယ်နော်သို့တော်လေငါကိုအင်္ဂါများ၌ရှိသောအရာတစ်ပါးသည်စိတ်ဝိညာဉ်တရားကိုဆိုင်ပြိုင်တိုက်လန်သဖြင့်ငါကိုအင်္ဂါများ၌ရှိသောအပြစ်တရားလက်သို့ငါကိုဖန်သွားအနန္ဒီကိုငါမြင်၏တဲ့ရှင်ပေါလုကယောမဝရစာမှာသူဘာရေးလဲဆိုရင်နော်ငါကိုအင်္ဂါအထဲထဲမှာငါရဲ့ကိုခန္ဓာထဲမှာတရားတစ်ပါးကိုတွေ့တယ်စောတော့ကကျွန်တော်
ပြောပြီးပြီနော်လာရမြေမှုန့်ကဖန်ဆင်းတဲ့အတွက်ကြောင့်မြေမှုန့်ကိုပြန်သွားရမယ်နော်ဘုရားသခင်မစားခိုင်းတဲ့ကောင်းမကောင်းတိကျွမ်းရအပင်အသီးကိုစားတဲ့အတွက်ကြောင့်နော်စားတဲ့အတွက်ကြောင့်သူကသူ့အထဲထဲမှာအဲ့ဒီအသီးနဲ့ဆိုင်တော့အစိတ်ကစိတ်ဝင်နေတယ်အဲ့တော့အဲ့ဒီတရားတစ်ပါးကိုငါတွေ့တယ်ဒီတရားတစ်ပါးကိုဆိုင်ပြိုင်တိုက်လှန်သဖြင့်ငါကိုအင်္ဂါများ၌ရှိသောအပြစ်တရားလက်သို့ငါကိုဖန်သွားအနန္ဒီကိုငါမြင်တယ်အဲ့တော့စိတ်ပိုင်းဆိုင်ရာယိုယွင်းသွားတဲ့အသက်တာကနေပြီးတော့ဘယ်ကိုသွားလဲဆိုရင်ခန္ဓာပိုင်းဆိုင်ရာကိုကူးမြောက်သွားတယ်အဲ့ဒါကျွန်တော်တို့နော်နားလည်ဖို့ဖြစ်တယ်အဲ့တော့ကျွန်တော်အင်္ဂလိပ်လိုပြောတာကအင်္ဂလိပ်လိုတိတ်ပြောချင်လို့မဟုတ်ဘူးဒါပေမဲ့အင်္ဂလိပ်လိုရေးတဲ့ version လေးမှာပါတဲ့ဟာတွေကပို့ပြီးတော့နော်ပို့ပြီးတော့ကျွန်တော်တို့အတွက်ထိထိရောက်ပို့နားလည်စေတယ်အဲ့တော့ BBE version မှာဘယ်လိုရေးလဲဆိုတော့ but I see another law in my body ဆိုတော့ပြောတာတရားတစ်ပါးကိုငါတွေ့တယ်တဲ့ walking against the Lord of my mind ငါရဲ့အတွင်းထဲကနော်စိတ်ပိုင်းဆိုင်ရာကိုဆိုင်ပြိုင်တိုက်လာတယ်လို့ဆေရတ်တန်ဘာသာပြန်တယ်အဲ့တော့ against လုပ်တယ်နော်ဘာလုပ်တာလဲဆိုရင် and making me the servant of the Lord of sin Lord of sin အပြစ်တရားရဲ့ကျွန် servant ဖြစ်ဖို့အပြစ်တရားကျွန်ဖြစ်သွားဖို့နော်စိတ်ပိုင်းဆိုင်ရာကိုစိုက်ပြိုင်တိုက်လှန်ပြီးခန္ဓာတဲ့ကိုသွတ်သွင်းလဲကျွန်တော်တို့ကိုကျွန်ဖြစ်စေဖို့လုပ်တယ်ကဲဒါဆိုရင်ကျွန်တော်တို့ပို့ပြီးတော့လေးနဲ့သွားတယ်အဲ့တော့ ISV version မှာတော့ prisoner of the Lord of sin နဲ့အပြစ်တရားရဲ့ထောင်သားဖြစ်ဖို့သူအဲ့လိုရေးတယ်နော်ဟိုကတော့နော် BBE ကတော့ servant of the Lord of sin အဲ့ဒါလိုရေးတယ်နော်အပြစ်တရားရဲ့ကျွန်ဖြစ်သွားအောင်အဲ့တော့ကျွန်တော်တို့နော်တတိထားဖို့လိုတယ်ဒါဆိုကျမ်းပိုက်နှစ်ပိုက်ရသွားပြီအဲ့တော့ဘာတစ်ခုတတိထားဖို့လိုတာလဲလို့မေးရင်နော်ကျွန်တော်တို့ကပ္ပဦးကျမ်းဒီကပ္ပဦးကျမ်းအခန်းကြီး3နော်ကျွန်တော်တို့စောစောကဖတ်တဲ့ထဲမှာပါပြီးသားပါနော်ဘာပါလဲဆိုရင်ကပ္ပဦးကျမ်းအခန်းကြီး3နော်ဥစ္စာပေါ့ထဲမှာကျွန်တော်တို့ကိုဖော်ပြထားပြီးသားလေနော်အာဒန်နဲ့အေဝါရဲ့အသက်တာထဲမှာအသီးကိုစားပြီးတဲ့နောက်ပိုင်းမှာအေဒင်ဥယျာဉ်တွေကထွက်စီတဲ့အခါမှာနော်နော်အေဒင်ဥယျာဉ်တွေကထွက်စီတဲ့အခါမှာနော်ဂဝေါကျမ်းခန်းကြီး3အငယ်22ကိုရောက်တဲ့အခါမှာနော်ကျွန်တော်တို့သိတဲ့အတိုင်းပဲနော်အဲ့ဒီအသီးရဲ့အစိတ်ဝင်လာသလိုတဲ့နော်ကောင်းကင်တမန်တွေကမိဇလက်နဲ့ကိုကင်ပြီးတော့အေဒင်ဥယျာဉ်တွေကိုပြန်မလာဖို့စောင့်နေဘာဖြစ်လို့လဲဆိုတော့အသက်ပင်ရဲ့အသီးကိုစားမှဆိုလို့အသက်ပင်ရဲ့အသီးကိုစားလိုက်ရင်တော့ဒီအပြစ်တရားဟာကျွန်တော်တို့ရဲ့အသက်တာအထဲထဲမှာထာဝရဖြစ်သွားမယ်ဒါပေမဲ့အာဒန်နဲ့အေဝါကအသက်ပင်ရဲ့အသီးကိုမစားခဲ့ဘူးဆိုတာတော့နော်ကပ္ပဦးကျမ်းခန်းကြီး3အငယ်22မှာရှိပြီးသားဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ထဲမှာရှိတဲ့အပြစ်တရားပေါ့နော် Lord of Sin ကအဲ့ဒီအပြစ်တရားကတကယ်တမ်းဆိုရင်နော်ထာဝရမဟုတ်ဘူးဆိုတာကဒါကျေးဇူးတော်ပါပဲနော်ကျေးဇူးတော်ပဲထာဝရမဟုတ်ဘူးဆိုတော့အဲ့ဒါကြောင့်တဲ့ကဲအခုမှကျွန်တော်ယောမဝရစာခန်းကြီး6အငယ်7ကျွန်တော်ဖတ်ပြယောမဝရစာခန်းကြီး6အငယ်7ထို့ကြောင့်တင်တို့ဤသေတတ်သောကိုခန္ဓာဤတက်မဲ့ခြင်းအလိုတို့လိုက်ရသည့်တိုင်အောင်အပြစ်တရားသည်ထိုခန္ဓာကိုအစိုးမရစေနှင့်အဲ့ဒါဟာလေလုယာပဲနော်
ထို့ကြောင့်တင်တို့ဤသေတတ်သောကိုခန္ဓာဤတတ်မဲ့ခြင်းအလိုသို့လိုက်ရသည့်တိုင်အောင်အပြစ်တရားသည်ထိုခန္ဓာ၌အစိုးမရစေနှင့်ဒီလိုလာတယ်သူကဟုတ်ပြီနော်အာဒံနဲ့အေဝသည်အသက်ပင်ရဲ့အသီးကိုအပြစ်တရားကိုဝင်လာပြီးတဲ့နောက်ပိုင်းမှာမစားခဲ့ဘူးဒါကြောင့်ကျွန်တော်တို့အပြစ်တရားဟာကျွန်တော်တို့အထဲထဲမှာထာဝရသူနေလို့မရဘူးဒါကြောင့်ကျွန်တော်တို့ယေရှုတော်ကအဲ့ဒီထာဝရမဟုတ်သောယာယီဖြစ်သောအပြစ်တရားဟာကျွန်တော်တို့ကိုနှောက်ယှက်ပေမဲ့ကျွန်တော်တို့ကိုထာဝရစိုးစံဖို့ထာဝရအုပ်စိုးဖို့အခွင့်အရေးမရနိုင်ဘူးဆိုတဲ့အချက်ကိုကျွန်တော်တို့သိဖို့လိုတယ်အဲ့ဒီလိုသိဖို့လိုတယ်အဲ့ဒါကျွန်တော်တို့ရဲ့အသက်တာရဲ့ဂျေဇုတရားဖြစ်တယ်အဲ့တော့ကျွန်တော်တို့နားလည်ဖို့ကယောမအခန်းကြီး6အငယ်7မှာနော်အပြစ်တရားဒီကိုခန္ဓာကိုအစိုးမရစေနဲ့နော်အင်္ဂလိပ်လိုရွေးတဲ့တဲ့အခါမှာ ASC version မှာ let not say therefore ring in your moral body ring in your moral body ring ဆိုတဲ့စကားလုံးကိုသုံးတယ်အဲ့ဒီ ring ဆိုတာကအဓိပ္ပာယ်ကအုပ်ချုပ်တယ်ဩဇာတက်ရောက်တယ်သူကကျွန်တော်ရဲ့ကိုယ်ခန္ဓာကိုနော်အဲ့ဒီနော် law of sin ကနော်တက်ရောက်စေတယ်ဩဇာတက်ရောက်စေတယ်ဒါပေမဲ့ဂျေဇုတရားကထာဝရမဟုတ်ဘူးတဲ့ထာဝရမဟုတ်ဘူးအဲ့ဒါကျွန်တော်တို့အတွက်မင်္ဂလာဖြစ်တယ်အဲ့တော့ကျွန်တော်တို့သိဖို့လိုတာကနော် penalty of sin နော် penalty of sin တဲ့မှာနော် original sin ဟုတ်ပြီနော်မွေးရပါဗီဇအပြည့် actual sin ဒုစရိုက်အပြည့်ပြီးတဲ့ခါကျမှယုံကြည်သူမှားမိတဲ့အပြည့် power of sin အပြစ်တကူအခုယုံကြည်သူရဲ့အသက်တာအထဲထဲမှာအပြစ်တကူဝင်လာအောင်သူကပထမစိတ်ပိုင်းဆိုင်ရာကိုစာတန်က attack လုပ်တာလာပြီးတော့ဆွဲဆောင်တာကျွန်တော်ရဲ့စိတ်နှလုံးကိုဆွေးမြေ့ယိုယင်းအောင်လုပ်တာအဲ့တော့ဆွေးမြေ့ယိုယင်းအောင်လုပ်တဲ့အခါမှာကျွန်တော်ရဲ့စိတ်နှလုံးထဲမှာဆွေးမြေ့ယိုယင်းသွားပြီအဲ့တော့ဆွေးမြေ့ယိုယင်းသွားတဲ့အခါမှာအဲ့ဒီယိုယင်းသွားတဲ့အပိုင်းကနေကိုခန္ဓာပိုင်းကိုကူးဆက်သွားပြီလက်တွေ့လှုပ်ဆောင်တဲ့အခန်းကဏ္ဍကိုရောက်လာပြီဒါပေမဲ့ဂျေဇုတရားကကျွန်တော်တို့ကိုထာဝရစိုးစံထားလို့ချုပ်ကင်ထားလို့တော့မရဘူးဒါကြောင့်သောတော့က ring ဆိုတဲ့စကားလုံးကိုပြောတာပါ REIGN ring ဆိုတာကအုပ်ချုပ်တယ်ဩဇာတက်ရောက်တယ်ဟုတ်တယ်သူကကျွန်တော်တို့ကိုနော်စိတ်ပိုင်းဆိုင်ရာကနေကိုခန္ဓာပိုင်းဆိုင်ရာကိုချုပ်ကင်လာပြီမဲ့ဒီဩဇာတက်ရောက်မှုကထာဝရမဟုတ်ဘူးဒါကျွန်တော်တို့ဒါဂျေဇုတရားနဲ့ကျွန်တော်တို့နားလည်ဖို့ဖြစ်တယ်အဲဒီလိုနားလည်ပြီးတဲ့အခါမှာကဲနောက်ဆုံးတစ်ပိုက်ယောမဝရစာခန်းကြီး6အငယ်14ယောမဝရစာခန်းကြီး6အငယ်14ဒါလည်းကျွန်တော်ပဲဖတ်ပြမယ်ကိုအင်္ဂါများကိုလည်းသူစရိုက်လက်နဲ့ဖြစ်စေခြင်းကဘုရားသည်ပညတ်တရားလက်၌မရှိဂျေဇုတရားလက်၌ရှိသောကြောင့်အပြစ်တရားသည်တင်တို့ကိုမအုပ်ဆိုးရအပြစ်တရားသည်တင်တို့ကိုမအုပ်ဆိုးရအဲ့ဒီ power of sin ယုံကြည်သူမှားမိတဲ့အပြစ်ကတစ်သက်လုံးကျွန်တော်တို့ကိုချုပ်ထားလို့မရဘူးတဲ့အဲ့ဒါကျွန်တော်တို့ဂျေဇုတရားကနော်အုပ်ဆိုးလို့မရဘူးအုပ်ဆိုးခန္ဓာတော့ဒါကိုယ့်အပိုင်းဖြစ်တယ်တပတ်အုပ်ဆိုးခန္ဓာတို့တစ်နှစ်အုပ်ဆိုးခန္ဓာဒါကိုယ့်အပိုင်းဘာကြောင့်လဲဆိုတော့လူတွေကတချို့ကနော်စာတန်ကနော်စိတ်ကိုယူရင်းစေပြီးခန္ဓာကိုနော်ထိမ့်ချုပ်တဲ့အခါမှာဆိုပါတော့နော်မုန်းတီးတာနာကြီးတာယွန်းရှာတာအဲ့ဒီအရာတွေကစိတ်ပိုင်းဆိုင်ရာနေကိုခန္ဓာပိုင်းဆိုင်ရာကိုကူးသွားပြီးနော်နှိမ့်နဲ့ချီပြီးတော့နော်ဆက်ဆုပ်ယွန်းရှာနေတဲ့နော်မုန်းတီးနေတဲ့အသက်တာတွေအများကြီးရှိတယ်ဒါ born again တယောက်လို့ဆိုရင်လည်းအဲ့
ဒီဘောနကဲမှာလည်းရှိကိုရှိနေတယ်ဘာကြောင့်လဲဆိုတော့စာတန်ကအဲ့ဒီလိုမျိုးဖြစ်အောင် power of sin နဲ့သူ့ကိုလှုပ်ဆောင်ထားပြီးတယ်အဲ့တော့အဲ့ဒီယုံကြည်သူရဲ့အသက်တာမှာဘုရားသခင်နဲ့အဆက်အသွယ်ပြုတဲ့အခါမှာအဆက်အသွယ်ကင်းမဲ့နေတယ်ဘုရားသခင်ရဲ့ဆက်သွယ်မှုအဖြစ်ဖြစ်ပေါ်လာတဲ့ roadmap ပေါ့အနာဂတ်ကိုကျွန်တော်တို့ရှောက်လန်းတဲ့အခါမှာမြင်နိုင်စွမ်းမဆနိုင်စွမ်းအဲ့ဒီအရာတွေကပြတ်တောက်ကောင်းကြီးမင်္ဂလာတွေပြတ်တောက်ဒါမျိုးတွေကျွန်တော်တို့ယုံကြည်သူအစ်စ်တွေရဲ့အသက်တာထဲမှာလည်းတွေ့ရတယ်အဲ့တော့ပြောချင်တာကအဲ့ဒီလိုလူမျိုးအတွက်ပြောရင်အဖြစ်တရားဒီတင်တို့ကိုမအုပ်ဆိုးစေနဲ့တစ်သက်လုံးအုပ်ဆိုးလို့မရဘူးကိုကအဲ့ဒီအုပ်ဆိုးခြင်းကိုတွန်းလှန်ရင်တွန်းလှန်လို့ရတယ်ဆိုတဲ့သဘောကိုသူကပြောတာဟုတ်ပြီနော်အဲ့ဒါကိုကျွန်တော်တို့ကသိဖို့လိုတယ်အဲ့တော့အဲ့ဒါကိုနားလည်ဖို့ရန် English version ကိုလည်းကျွန်တော်နည်းနည်းပြောပေးခြင်းပါတယ်နော် King James version မှာ for sin shall not have dominion over you တဲ့ dominion over you နော်ဗမာလူကအပြစ်တရားဒီတင်တို့ကိုမအုပ်ဆိုးရနော် for sin shall not have dominion over you သင်ကို dominion ဆိုတာကနော်အုပ်ဆိုးတယ်ချုပ်ကင်နေတယ်နော်အဲ့ဒီအုပ်ဆိုးမှုချုပ်ကင်မှုနေမြေသူ့ရဲ့နော်ဒီအမောင်နေမြေကိုကျွန်တော်တို့အထဲထဲမှာအုပ်ဆိုးချုပ်ကင်ထားတဲ့ dominion ပေါ့အဲ့ဒီ dominion ဟာတစ်သက်လုံးမဟုတ်ပါဘူးတဲ့တစ်သက်လုံးမဟုတ်ဘူးကျွန်တော်တို့ကဂျေဇုတရားအောက်မှာရှိတဲ့ဂျေဇုတော်ခံရသောသူဖြစ်တယ်သို့ပေမဲ့ကျွန်တော်ကမလွတ်ဘူးဆိုရင်မတွန်းလှန်ဘူးဆိုရင်အဲ့ဒါကနော်ရှိနေမှာဖြစ်တယ်ကျွန်တော်ရဲ့ဝိညာဉ်ရေးရာ level ကိုအနှောက်အယှက်ပေးမှာဖြစ်တယ်ဒါကြောင့်တိယောတိကိုကဘလောက်အရေးကြီးတယ်ဆိုတာကိုကျွန်တော်တို့ဖော်ပြတာဒါကိုကျွန်တော်တို့ဆရာတွေကပေါ့ပေါ့လေးပြောနေတယ် sorry ပဲလို့ပြောလိုက်ရင်ဘုရားသိပါတယ်ဒီလိုတော့ပြောလို့မရဘူးစာတန်ကချုပ်ကင်တဲ့အခါမှာပြီးပြင်းချုပ်တာစာတန်ကမပိုင်ရင်းနဲ့ဘရောမှမလုပ်အဲ့တော့ဘုရားလက်ထဲမှာရှိတဲ့ယုံကြည်သူကိုသူသွားပြီးတော့လက်နဲ့တို့လို့မရစိတ်လို့မရဘူးဒါယောဘဝတ္ထုကိုကျွန်တော်တို့ဖတ်ကြည့်ရင်သိပါပြီနော်ခွင့်တောင်းရတယ်ဘုရားကိုခွင့်တောင်းရတယ်ဘုရားပြီးတဲ့အခွင့်ပေးသလောက်ပဲလိုက်လို့ရတယ်ဒီထက်ပိုလို့မရဘူးနော်ဟိုအောင်မထိနဲ့ဆိုရင်မထိရဘူးဒီလောက်ဆိုဒီလောက်ပဲလုပ်ရတယ်စာတန်လှုပ်ချင်တယ်လုပ်လို့မရပါဘူးဒါကျွန်တော်တို့ကဖျားသားပါဒါပေမဲ့ခက်တာကအဲ့ဒီဖျားသားကယူပေါက်ဖြစ်သွားတယ်စိတ်ပိုင်းဆိုင်ရာထဲမှာဆွေးမြေ့ယူရင်းသွားတယ်သူကျသွားပြီပြီးတော့မှ body ကိုကူးသွားတယ်သူခန္ဓာကိုကူးသွားတယ်လားယာကလည်းမြေမှုန့်ကဖန်ဆင်းတဲ့အတွက်ကြောင့်မြေမှုန့်ကိုသွားမှာမြေကြီးရာပဲသွားတော့အဲ့တော့လားယာကလည်းအောက်ရက်ကိုသွားပြီအဲ့တော့ဂျေစုတရားကဘာလဲဆိုတော့6 7ရအပြစ်တရားဟာကျွန်တော်ရဲ့ခန္ဓာကိုအစိုးမရဘူးတစ်သက်လုံးကင်ထားလို့မရဘူးဘုရားသခင်ကကျွန်တော်တို့ကိုလွတ်မြောက်ခြင်းတကူကျွန်တော်တို့ကိုပေးထားတယ်ဒါပေမဲ့ဒီတကူကမထွက်လာဘူးအလုံးမလုံးဘူးဘာလို့အလုံးမလုံးလဲတေယောတကူပဲကိုအပြစ်ကိုဖော်ပြအဲ့ဒီအပြစ်ကိုမဖော်ပြသမျှနောင်တနဲ့မဖော်ပြသမျှ sorry အဲ့ဒါ sorry ပဲအဲ့ဒါမှတကယ် sorry ဖြစ်သွားတာသူကအဲ့တော့ကျွန်တော်တို့ကပေါ့ပေါ့လေးတင်ပေးလို့မရဘူးကျွန်တော်ယုံကြည်သူတွေပေါ့ပေါ့လေးနားလည်လို့မရဘူးပေါ့ပေါ့လေးနားလည်ရင်အဲ့ဒီယုံကြည်သူရဲ့ဘဝရဲ့အနာဂတ်ကနော်ဘယ်လိုရှောက်လာမယ်ဆိုတာစဉ်းစားလို့ရပြီအဲ့တော့နော်ဒီအပြစ်တရားဟာကျွန်တော်တို့ကိုချုပ်ကင်ထားလို့မရဘူးနော် for sin shall not have dominion over you shall not have dominion over you ကင်ထားလို့ချုပ်ထားလို့
သူ့နေမီကိုကျွန်တော်တို့ထဲထဲမှာဖိထားလို့မရဘူးတဲ့မရမှန်းသိရတာနဲ့လေကျွန်တော်တို့ကသူရအောင်ကျွန်တော်တို့ကအခွင့်ပေးနေတယ်လို့ပြောရမှာဖြစ်တယ်ဒါကြောင့်တိရောတိကိုရဲ့သဘောတရားဟာဘလောက်လေးနဲ့တယ်ဆိုတာကိုသိဖို့ဖြစ်ပါတယ်ကဲဟုတ်ပြီကဲဒါဆိုကျွန်တော်တို့ကနောက်ပိုင်းလေးကိုသွားရအောင်နောက်ပိုင်းလေးသွားတော့မယ်အဲ့တော့ကျွန်တော်တို့ကကေတင်ချင်းနဲ့ပတ်သက်လို့စဉ်းစားပြီနော်ကေတင်ချင်းအကြောင်းပြောမှာမဟုတ်ဘူးခရစ်တော်ကိုမိမိကေတင်ပိုင်ရှင်ဖြစ်ယုံတဲ့အခါမှာကျွန်တော်တို့ freedom ဖြစ်တာကိုကျွန်တော်တို့အရင်ပြောရနော် freedom ဖြစ်တာကိုပြောပြီးမှအဲ့ဒီ freedom ဖြစ်တဲ့ဟာကိုနော်အဲ့ဒီစာတန်ကဘလို့ပိတ်ပလိုက်တယ်ဆိုတာကိုကျွန်တော်တို့ကအဲ့ဒီကြမှာကျွန်တော်တို့က comparison ပေါ့ဗျာနှစ်ခုရှင်တွဲပြီးတော့နားလေသွားမှာဖြစ်တယ်ဆိုတော့ကျွန်တော်တို့ဟေဘရဲဩရာစာကိုကျွန်တော်ဖတ်နေကြပါပဲကျွန်တော်တို့လည်းပြောနေကြပါပဲဒါပေမဲ့ပြန်ပြောတာပေါ့နော်ဟေဘရဲဩရာစာခန်းကြီးနော်30အငယ်19-20ဒါအရင်ကျွန်တော်ပြောပြခြင်းတယ်အရင်ပြောပြခြင်းတယ်ခရစ်တော်ရဲ့အသွေးတော်ကကျွန်တော်တို့ကိုနော်လုံးဝလွတ်ချင်းပေးတယ်ဆိုတာပထမသိဖို့လိုတယ်အဲ့တော့ခရစ်တော်ရဲ့အသွေးတော်ရဲ့လွတ်ချင်းကဟေဘရဲ10:19-20ထို့ကြောင့်ညီကိုတို့ယေရှု၏ကိုခန္ဓာတော်ဒီဟုသောကလကာအားဖြင့်ထိုသခင်ပြင်ဆင်တော်မူနှင့်သောအသက်လမ်းသစ်တွင်ငါတို့သည်တန်ရှင်းရာဌာနထဲသို့အသွေးတော်ကိုအမိပြု၍အစီးအတားမရှိဝင်ရသောအခွင့်ရှိသဖြင့်၎င်းအဲ့တော့အရေးကြီးတဲ့ချက်ကခရစ်တော်အသွေးတော်ကအစီးအတားမရှိဘူးတန်ရှင်းရာဌာနဆိုတာဟာဂျာဟာဂျုံတဲကိုဝင်သွားပြီအဲ့တော့ဟာဂျာဟာဂျုံတဲမှာဘာလဲလို့မေးရင်ဖယားနဲ့ဓာတ်ရိုက်တွေ့ထိသောနေရာအဲ့တော့ဖယားသခင်နဲ့အဲ့ဒီယုံကြည်သူကြားထဲမှာဘာအတားအဆီးမှမရှိပဲအဖဖယားသခင်နဲ့သူနဲ့ဓာတ်ရိုက်ဆက်ဆံနော်မိတ္တဟာယဖွဲ့ရသောနေရာလို့ခေါ်တဲ့ဟာဂျာဟာဂျုံတဲကိုရောက်သွားပြီဘာဖြစ်လို့ရောက်သွားတာလဲခရစ်တော်ရဲ့အသွေးတော်ကြောင့်ဒါကျွန်တော်တို့သိဖို့လိုတယ်အဲ့တော့အင်္ဂလိပ်လိုမှာဆိုရင်တော့ to go into the holy place without fear ကြောက်ရွံ့ခြင်းမရှိဘဲနဲ့ holy place ဟာဂျာဟာဂျုံတဲကိုရောက်သွားပြီအဲ့ဒါကျွန်တော်တို့သိဖို့လိုအဲ့တော့ဖျားရှိကိုရောက်တဲ့သူတယောက်ကသူ့ရဲ့အရေးသွေးလေးကိုသိဖို့လိုတယ်အဲ့တော့ဟေဘရဲဩဝါစာအခန်းကြီး9အငယ်14ဒါလည်းဖတ်ပြမယ်ဟေဘရဲဩဝါစာအခန်းကြီး9အငယ်14ထိုမြတ်မကအပြစ်ကင်းသောကိုယ်တော်ကိုထာဝရဝိညာဉ်တော်အားဖြင့်ဘုရားသခင်ရဲ့ရှေ့၌တင်လူပူဇော်သောခရစ်တော်၏အသွေးတော်သည်တေခြင်းနှင့်ဆက်ဆိုင်သောအကျင့်ကိုပယ်ရှင်း၍တင်တို့သည်အသက်ရှင်တော်မူသောဘုရားကိုဝတ်ပြုမိကြောင်းတင်တို့၌ကိုတည်သောစိတ်ကိုစင်ကြယ်စေခြင်းဟာတာ၍တတ်နိုင်တော်မူသည်မဟုတ်လောအဲ့တော့ပြောချင်တာကနော်ဘုရားသခင်ရှေ့ကိုပို့ပေးတဲ့အခါမှာအသွေးတော်အားဖြင့်ကျွန်တော်တို့ရဲ့အပြစ်ရှိသမျှကိုဆေးယုံတာမကကျွန်တော်ရဲ့စိတ်ပိုင်းဆိုင်ရာထဲမှာရှိတဲ့အောတပကိုလည်းဘာဖြစ်လဲတန့်ရှင်းစေတယ်စင်ကြယ်စေတယ်ကိုတည်သောစိတ်ကိုစင်ကြယ်စေတယ်ဒါကြောင့်ဒီနေ့သိဖို့လိုတာကကျွန်တော်ရဲ့အောတပစိတ်ကိုစင်ကြယ်စေတယ်ဒါကြောင့်ကျွန်တော်တို့ပထမတစ်ချက်သတိထားဖို့ကစိတ်နှလုံးထဲမှာရှိတဲ့အော်တပစိတ်ကို၌ကိုကသင်ဟာဖျားသားဖြစ်ပြီးသင်ဟာအပြစ်လုံးဝကင်းစင်သည်ဘုရားသခင်ရဲ့ရှေ့တော်မောက်ကိုသင်ရောက်နေပြီဆိုတော့အော်တပစိတ်ရဲ့ထောက်ခံမှုအော်တပစိတ်ရဲ့အတီးပြုမှုကြောင့်ပြောနိုင်တာသူကအဲ့ဒီလိုမဟုတ်ဘူးဆိုရင်ဘယ်လိုမျိုးဖြစ်မလဲဟေဘရဲ10ဟေဘရဲ10 1 2ကျွန်တော်ဖတ်ပြဟေဘရဲ10 1 2ကသူက
伊地拉路苗的个芭蕉，喏，没蛮多这个ဝင်ရတယ်芭蕉တဲတော်တဲကိုဝင်ပြီးတော့တစ်နှစ်ကိုတစ်ကြိမ်နော်တိုးလေးအသွေးနဲ့ရစ်ပူဇော်ရတယ်လေလို့မေးရင်တဲ့နော်တနည်းကပညာတရားသည်နောင်ဖြစ်လက်တန်သောမင်္ဂလာအကျိုးတို့၏တေချာသောပုံသဏ္ဍာန်ကိုမပြအရေးကိုသာပြသည်ဖြစ်၍နှစ်စဉ်မပြပူဇော်သောရစ်အားဖြင့်အထံတော်သို့ချင်းကပ်သောသူတို့ကိုစုံလင်ခြင်းအဖြစ်၌မတည်စေနိုင်တဲ့ဘာကြောင့်တစ်နှစ်တစ်ခါတဲတော်တဲဝင်ရလဲလို့ပြောရင်သူ့ကိုနော်တိုးကလေးအသွေးကတစ်နှစ်လောက်ပဲတာဝန်ယူပြီးတော့တစ်နှစ်ကျော်သွားတာနဲ့ပြန်ပြီးတော့အပြစ်လွတ်ခြင်းကိုရဖို့လုပ်ရတယ်တဲ့နော်ဒါကြောင့်စုံလင်ခြင်းအဖြစ်ကိုမပြုတ်နိုင်ဘူးတဲ့ကဲဒါဆိုရင်တဲ့အငယ်နှစ်တည်စေနိုင်လေတကယ်လို့တခါတည်းပူဇော်ယုံနဲ့နော်ထာဝရစင်ကြယ်သွားပြီဆိုရင်တည်စေနိုင်လေဝတ်ပြုသောသူတို့သည်တခါဒီနေ့စင်ကြယ်ခြင်းကိုရောက်ပြီးမှနောက်တဖန်တန်ဝေကတရားရเสียအကြောင်းအလင်းမရှိသောကြောင့်တခါတည်းနဲ့တိုးလေးကိုပူဇော်လို့တစ်သက်လုံးအတွက်အပြစ်လွတ်ခြင်းခံရပြီဆိုရင်နော်နောက်တဖန်တန်ဝေကရเสียရှိလားတဲ့အဲ့တော့တန်ဝေကဆိုတာဘာလဲလို့မေးရင်ကျွန်တော်တို့အထဲထဲမှာရှိတဲ့ဩတ္တပရဲ့နော်အပြစ်ကိုဖော်ပြခြင်းနော်မင်းမှာအပြစ်ရှိတယ်ဒါကြောင့်ငရဲသွားရမင်းမှာအပြစ်ရှိတယ်ဒါကြောင့်မင်းကမတန့်ရှင်းဘူးမင်းမှာအပြစ်ရှိတယ်ဒါကြောင့်ဖယားရှိမှာမင်းဟာအတွင်းထဲကဩတ္တပကကိုယ့်ကိုပြန်ပြီးတော့လှုံ့ဆော်တာနော်အဲ့တော့နောက်တဖန်တန်ဝေကတရားရเสียအလင်းမရှိသောကြောင့်ထိုရစ်တို့ကိုတခါဒီးသာပူဇော်၍နောက်တဖန်မပူဇော်ပဲနေပြီမဟုတ်တော့တဲ့တခါလေးဘာလို့မဖြစ်တာလဲနောက်တစ်ခေါက်ထပ်ပြီးတော့ဘာလို့လုပ်ရလဲဆိုရင်နော်အထဲထဲမှာရှိတဲ့အော်တပစိတ်ကတန်ဝေကတရားကိုရအောင်လှုံ့ဆော်ပေးနေလို့အပြစ်ရှိတယ်လို့ပြောနေလို့တဲ့အဲ့ဒါကြောင့်ဖြစ်ရတာတော့ King James Version ကတော့တန်ဝေကတရားကို no more conscience of sin လို့သူကပြောတယ်ဗျာအဲ့တော့ဘိုးရတော်လေးကြည့်လို့ကောင်းသွားပြီဒါကြောင့်အခုကျွန်တော်တို့ born again ကိုပြောမယ် born again ကခရစ်တော်ရဲ့အသွေးတော်နဲ့အော်တပစိတ်ကိုကြည်လင်စေပြီးပြီရေရေဝုံဝုံဘုရားသခင်ရဲ့မျက်မှောက်တော်ဟာကြုံတဲ့ကိုလည်းတိုးဝင်ပြီးပြီအဖေလို့လည်းနော်ဂလာတိခန်းကြီး၄အငယ်6မှာအဘအဖလို့ခေါ်ခွင့်ရပြီးပြီဒါပေမဲ့ power of sin နော်အပြစ်တကူအောက်မှာယုံကြည်သူမှားမိတဲ့အပြစ်ဖြစ်သွားပြီဆိုရင်တော့အော်တပစိတ်ဘယ်လို့မှကြည်လင်တော့မှာမဟုတ်ဘူးအဲ့ဒါကျွန်တော်တို့သိဖို့လိုတယ်အော်တပစိတ်ဘယ်လို့မှကြည်လင်တော့မှာမဟုတ်ဘူးအဲ့တော့ငရေကြတဲ့ကိစ္စမျိုးတော့မဟုတ်ဘူးသို့တော်လေအဲ့ဒီပုဂ္ဂိုလ်ကအော်တပစိတ်မကြည်လင်ဘူးဆိုတော့ဘယ်လိုဖြစ်မလဲကဲဒါဆိုရင်ကျွန်တော်တို့ကနော်ပေါ်တန်စဉ်းစားလို့မရဘူးဟာအဲ့တော့ကျွန်တော်တို့သဘောပေါက်ဖို့လိုတာကလူတစ်ယောက်ကကိုယ့်ထဲထဲမှာအပြစ်ရှိတယ်လို့ပြောတဲ့အခါမှာအော်တပစိတ်မကြည်ဘူးဆိုတဲ့အခါမှာအတင်းကြည်အောင်ပြင်ဆင်တယ်ဒီလိုပြင်ဆင်လို့ရယူလားဆိုတော့ကျွန်တော်ကျမ်းပိုက်၄ပိုက်ပြောတယ်နော်ဒီလိုပြင်ဆင်လို့ရယူလားနှစ်ကောအခန်းကြီး7အငယ်3မှာတင်တို့စိတ်ယိုယွင်းဆွေးမြေ့ယိုယင်း၍ခရစ်တော်ကိုအကျွမ်းမဲ့ချစ်သောစိတ်ပျောက်မည်လို့စိုးရိမ်တယ်တဲ့ဇေယျတန်ကဒီလိုဘာသာပြန်ဆွေးမြေ့ယိုယင်းသွားတဲ့ခမားစိတ်နှလုံးကခရစ်တော်ကိုချစ်တဲ့စိတ်တဖြည်းဖြည်းနဲ့
表多了，肯定破他路样，给破他吧的，说不到。那我都把谁记的话，好比要么我说看你困难眼的生的多嘛，啊，多到嘞，我个应该面那许多哎呀的话的，15年第二个三边带两的片，我个应该面那许多啊，别的呀let都，我个判断安难的个我面的。ခင်ဗျားစိတ်နှလုံးထဲမှာယူရင်းပျက်စီးတဲ့အရာကခင်ဗျားရဲ့ကိုယ်ခန္ဓာထဲမှာလက်တွေ့ထဲမှာကျူးလွန်သွားအောင်နော်ခင်ဗျားကိုတွန်းပို့သွားတယ်အဲ့တော့ခင်ဗျားကျူးလွန်သွားတယ်ဆိုပါတော့အပြစ်ကျူးလွန်အဲ့တော့ခင်ဗျားဒါဖြတ်လို့ရမလားအဲ့ဒါအော်တိုပါစိတ်ကြည်တယ်ဆိုပြီးတော့ခင်ဗျားပြောလို့ရမလားအော်တိုပါစိတ်ကြည်တယ်ကွာနော် sorry လို့ပြောတိုင်းအဲ့ဒီလိုဖြစ်ရောလားဘယ်ဟုတ်မလဲဘယ်သွားပြီးတော့အဆင်ပြေမလဲယောမ6 7နော်ယောမ6 7ထို့ကြောင့်တင်တို့ဤတေတတ်သောကိုခန္ဓာဤတက်မဲ့ခြင်းအလိုတို့လိုက်ရသည့်တိုင်အောင်တကယ်တော့အဲ့ဒီအလိုတိုင်းခမည်းလိုက်လုံနေတာတဲ့အဲ့တော့လူရှိမှမလုံပေမဲ့လူနောက်ွယ်မှာလုံမှာပဲတဲ့အပြစ်တရားဒီထိုခန္ဓာ၌အစိုးမရစီနဲ့ကျေးဇူးတရားကတော့ခမည်းကိုခံရပြီးတယ်ဘာရပြီးလဲဆိုရင်နော်ခံရပြီးတယ်ဘာရပြီးတာအစိုးမရဖို့ခမည်းရဲ့ဘဝတစ်ခုလုံးကိုချုပ်ကင်မသွားဖို့အဲ့ဒီအတွက်ယေရှုတရားကအလုံးလုံးတယ်တဲ့အဲ့တော့ဟာလေလုယာလို့လည်းပြောစရာတော့ရှိတယ်အဲ့တော့ယောမ6:14ရကိုအင်္ဂါများကိုလည်းသူ့ရဲ့လက်နဲ့ဖြစ်စေခြင်းကဘုရားသခင်ကိုဆက်ကပ်ပါတဲ့ဒါပေမဲ့အဖြစ်တရားရနေပြီအထက်ထဲမှာ power of sin ယုံကြည်သူမှန်းပြီးတဲ့အဖြစ်ဖြစ်သည်တင်တို့သည်ပြညတ်တရားလက်၌မရှိဂျေဇုတရားလက်၌ရှိသောကြောင့်အပြစ်တရားသည်တင်တို့ကိုမောက်ဆိုးရဒါကဂျေဇုတရားလက်မထောင်ပေးနေတာအုပ်ဆိုးလို့တော့မရဘူးမောင်ဒါပေမဲ့တဖြည်းဖြည်းနဲ့တော့ခင်ဗျားကိုဆွဲသွားနေပြီအဲ့ဒါကြောင့်ကျွန်တော်တို့အဖေဩရစာထဲမှာเนาะအဲ့ဒါကြောင့်အဖေဩရစာထဲမှာရေးတဲ့ဟာလေးကျွန်တော်တို့ဒီအဖေဩရစာအခန်းကြီး4မှာရေးတဲ့ဟာเนาะကျွန်တော်တို့နားလည်ဖို့เนาะအဖေဩရစာအခန်းကြီး4မှာကျွန်တော်တို့ရေးတဲ့အခါမှာတန်ရှင်သောဝိညာဉ်တော်ကိုစိတ်မနာစေနဲ့တဲ့တန်ရှင်သောဝိညာဉ်တော်ကိုဘာဖြစ်လဲစိတ်မနာစေနဲ့အဖေဩရစာမှာကျွန်တော်တို့ဖော်ပြတယ်နော်အဖေခန်းကြီး4အငယ်30မှာတန်ရှင်သောဝိညာဉ်တော်စိတ်မနာစေနဲ့တန်ရှင်သောဝိညာဉ်တော်ကမလုံနဲ့နောင်တရပါမတွန်းနဲ့နောင်တရပါဒါပေမဲ့နော်ကျွန်တော်တို့ကိုယ့်အပြစ်ကိုဖော်ပြတောင်းပန်တဲ့အဆင့်ကိုမရောက်မချင်းကတော့အဲ့ဒါအဆင်မပြေဘူးဆိုတဲ့သဘောတရားကိုဖော်ပြနေတယ်ဒါကြောင့်တန်ရှင်သောဝိညာဉ်တော်ကိုစိတ်မနာစေနဲ့ကဲအားလုံးပြန်ပြီးတော့နော်ညီကုန်းချုပ်တော့မယ်ဒါကြောင့်ကျွန်တော်တို့ကတိယောတိကိုကိုလောက်ရမယ်တိယောတိကိုကိုလောက်တဲ့အခါမှာနော်နံပါတ်1ကနောင်တပါဖို့လိုတယ်နှစ်ကောအခန်းကြီး9အငယ်30မှာနော်ကိုရီဂေါစာဒုတိယဆောင်အခန်းကြီး9အငယ်30မှာဒါလည်းကျွန်တော်တို့သိပြီးသားချမ်းပိုက်ပါဘုရားသခင်အလိုတော်နှင့်ညီတော်ဝမ်းနည်းခြင်းသည်ကယ်တင်ခြင်းနှင့်ရှင်သောနောင်တစိတ်ဒီဟုသောမပြောင်းလဲနိုင်သောနောင်တစိတ်ကိုဖြစ်တတ်၏လောကီဝမ်းနည်းခြင်းမူကားသေခြင်းကိုပြုပြင်တတ်၏လောကီဝမ်းနည်းခြင်းမဟုတ်ဘူးတဲ့ဘုရားသခင်အလိုတော်နဲ့ညီတဲ့နောင်တ godly sorrow မဟုတ်ဘူး godly sorrow နော်ဘုရားသခင်အလိုတော်နဲ့ညီတဲ့ godly sorrow ဘုရားသခင်အလိုတော်နဲ့ညီတဲ့ဝမ်းနည်းခြင်းဒါက salvation ကိုဖြစ်စေတယ်ကယ်တင်ခြင်းကိုဖြစ်စေတယ်နော်ရိုးရိုး sorrow နော် war လောကနဲ့ဆိုင်တဲ့ဝမ်းနည်းခြင်းလောကနဲ့ဆိုင်တဲ့ဝမ်းနည်းခြင်းကတော့သေခြင်းကိုဖြစ်စေတယ်နော်ဒါကြောင့်ကျွန်တော်တို့ကနော် godly sorrow လို့ခေါ်တဲ့ဘုရားသခင်အလိုတော်နဲ့ညီတဲ့ဝမ်းနည်းခြင်းနဲ့တိုးဝင်ရသူကတိုးဝင်ရမယ်ဒါအဆုံးသတ်တော့မယ်တိုးဝင်ရအဲ့တော့တိယောတိကို
ကိုအပြစ်ကိုဒီမှာဖော်ပြပြီကိုအပြစ်ကိုဘာဖြစ်လဲတေးသေးချာချာထောက်ပြရဝိညာဉ်တော်ကဖော်ပြပြီနော်ဝိညာဉ်တော်ကဖော်ပြပြီအေဖက်ဩရာစာထဲမှာတန်ရှင်သောဝိညာဉ်တော်ကိုစိတ်မနာစေနဲ့လို့ပြောတဲ့အခါမှာဝိညာဉ်တော်ကအတိတ်တလင်းဖော်ပြပြီအဲ့ဒါအဲ့တော့ကိုယ့်အပြစ်ကိုဖော်ပြတယ်ဆိုတာအဲ့ဒီအပြစ်ကိုဖော်ပြဖို့ဖြစ်တယ်အဲ့ဒီအပြစ်အတွက်နောင်တရဖို့ဖြစ် godly sorrow အဲ့ဒီ godly sorrow က salvation ကိုဖြစ်စေတယ်တော့တဘောကေတင်ရအကြောင်းကိုဖြစ်စေတယ်ဒါသိဖို့လိုတယ်အဲ့တော့တယောတိကိုဟာဘလောက်အရေးကြီးတယ်ဆိုတာကိုသိဖို့ဖြစ်တယ်ကဲဒါဆိုရင်နောက်ဆုံးကျမ်းပိုက်လေးပေါ့နော်တယောခန်းကြီး2အငယ်1မှာနော်ကျွန်တော်တို့ဒီကျမ်းပိုက်လေးရေးပါတယ်နော်အားလုံးလိုလဲဒီကျမ်းပိုက်ကိုသုံးကြပါတယ်တယောခန်းကြီး2နော်အငယ်1ချစ်သားတို့တင်တို့ဒီဒုစရိုက်ကိုမပြုစေခြင်းဟာချစ်သားတို့တင်တို့ဒီဒုစရိုက်ကိုမပြုစေခြင်းဟာချစ်သားတို့လို့ဖော်ပြတယ်နော်ယုံကြည်သူတွေကိုပြောတာတင်တို့ဒီဒုစရိုက်ကိုမပြုစေခြင်းဟာဤရာများကိုတင်တို့ငါရေးပြီးလိုက်၏တစုံတယောက်သောသူဒီဒုစရိုက်ကိုပြုမိလေအဲ့တော့ born again ကဒုစရိုက်ပြုမိနိုင်တယ်ကျမ်းစာဒီလိုရေးပေးပါတယ်နော်စာတန်ကစိတ်ပိုင်းဆိုင်ရာကို attack လုပ်လို့စိတ်ပိုင်းဆိုင်ရာမှာဆွေးမြေ့ယူရင်းပြီးဖျားကိုချစ်တဲ့စိတ်ပြီးပျောက်လာတဲ့အခါမှာကိုခန္ဓာပိုင်းဆိုင်ရာကျူးလွန်မှုတွေဖြစ်လာပြီဟုတ်ပြီနော်တစုံတယောက်သောသူဒီဒုစရိုက်ပြုမိလေဖြောင့်မတ်တော်မူသောအရှင်ယေရှုခရစ်ဒီဟုသောငါတို့အမှုဆောင်သခင်သည်ခမည်းတော်ထံ၌ရှိ၏ခမည်းတော်ထံ၌ခမည်းတော်ရဲ့လက်ရဘက်မှာခရစ်တော်ဖခင်ကကျွန်တော်တို့အတွက်အမှုဆောင်သခင်အနေနဲ့ကျွန်တော်တို့တယောတစ်ကိုနော်ဆောင်ရွက်တဲ့အခါမှာလှုပ်ဆောင်ပေးမယ်အားဒါကျွန်တော်တို့ဟုတ်ပြီနော်ဒီဥစ္စာကိုရောကလွတ်ပေးပြီးပြီပဲဒီလိုပဲပြောမှာပေါ့ it is finished ပြီးသွားပြီဘာထပ်လုပ်เสียလို့မှန်တယ်အသွေးတော်နဲ့လွတ်ထားပြီးပြီဒါမဲ့ကျွန်တော်စောစောကပြောသလိုဟောလားရလောက်ခါကောင်းမကောင်းတိကျွမ်းရအပင်ရဲ့အသီးကိုခန္ဓာကစားပြီးပြီကိုခန္ဓာထဲမှာအဲ့ဒီကောင်းမကောင်းတိကျွမ်းရအပင်ရဲ့အသီးရဲ့အစိတ်ရှိတယ်ယေရှုတော်ကထာဝရအသက်ပင်ရဲ့အသီးကိုတော့မစားခဲ့တဲ့အတွက်ကြောင့်ထာဝရတော့မဟုတ်ဘူးသို့တော်လေနော်သို့တော်လေထာဝရမဟုတ်ဘူးဆိုပြီးတော့နော် short တွက်လို့တော့မရဘူးနော်အဲ့တော့သူ့ရဲ့နော်အာနိသင်ကကျွန်တော်တို့ရဲ့အသက်တာကိုဆွေးမြေ့ယိုယွင်းတယ်အထူးသဖြင့်ခရစ်တော်ကိုချစ်တဲ့စိတ်ကိုယော့ပါစေတယ်ယော့လာတာနဲ့အမျှကိုခန္ဓာကအပြစ်တရားလက်ကိုပါသွားတယ်အဲ့ဒါကျွန်တော်တို့သဘောပေါက်ဖို့ဖြစ်တယ်အဲ့တော့ကျွန်တော်တို့ကတီယောတီကိုလှုပ်တဲ့အချိန်မှာနော် sorry ပဲဖျားသခင်ကျွန်တော်မားတယ်ဗျာအဲ့ဒါလက်ခံမှာအဲ့ဒီလိုမျိုးကိုဆိုလိုတာမဟုတ်ဘူးကျွန်တော်တို့တတိထားဖို့လိုတယ်နော်ကိုယ့်ပြစ်ကိုဖော်ပြတောင်းပန်ပါလို့ပြောတဲ့အခါမှာဘုရားသခင်ကလွတ်မှာပဲတို့ရတွင်နောင်တပါပြီးတော့ဒိုးရှိုးတောင်းပန်ရမှာဖြစ်တယ်အဲ့တော့အဲ့ဒီလိုတောင်းပန်တဲ့အခါမှာဘုရားသခင်ကအပြစ်လွတ်မယ်ဘာကြောင့်လဲနော်ဘာကြောင့်လဲဆိုတော့သူကအမှုဆောင်သခင်အနေနဲ့ခမည်းတော်ရဲ့လက်ရဘက်မှာခရစ်တော်ဘုရားကဆောင်ရွက်ပြီးမယ်ကျွန်တော်တို့အတွက်ဆောင်ရွက်မယ်ဘာဆောင်ရွက်မယ်အဲ့ဒါသိဖို့လိုတယ်ဘာဆောင်ရွက်မလဲအဲ့တော့ခရစ်တော်ဘုရားကပထမဦးဆုံးဆောင်ရွက်တဲ့ကိစ္စတစ်ခုရှိတယ်နော်ပထမဦးဆုံးဆောင်ရွက်တဲ့ကိစ္စတစ်ခုကနော်ဟေဗြဲဩဝါစာခန်းကြီး7မှာရှိတယ်နော်ဒါလည်းကျွန်တော်ဖတ်ပြပါမယ်ခန်းကြီး7မှာရှိတယ်ပထမဦးဆုံးသူဆောင်ရွက်တဲ့ကိစ္စတစ်ခုရှိတယ်အခန်းကြီး7အငယ်24မှာဗြိဉ္ဉ်တရားသည်အာမခံဒီဟုသောယေရှုထံသို့၎င်းအာဘီလ၏အသွေးပြောဆိုသောအရာထက်တာ၍မြတ်သောအရာကိုပြောဆိုသောဖြန့်စွတ်ကြီးအသွေးထံသို့
၎င်းစေတော်ကအာဘီလပြောတာထက်နော်တာပြီးမြတ်သောအရာကိုခမည်းတော်ဖျားစီမှာပြောတယ်ဘာပြောတယ်လဲဆိုရင်နော်အသွေးမသွန်းလောင်းမင်းနဲ့အပြစ်မလွတ်ဘူးဒါကြောင့်ခရစ်တော်ဖျားရဲ့အသွေးတော်ကဥဆုံးပထမခမည်းတော်ဖျားစီမှာ advocate နော်တနည်းအားဖြင့်ကျွန်တော်တို့အတွက်ရှေ့နေနော် legally assistant ကျွန်တော်တို့ရဲ့အသက်တာအတွက်ကူမသောသခင်အနေနဲ့အမှုဆောင်သခင်အနေနဲ့နော်ကျွန်တော်တို့ရဲ့အပြစ်ကိုလွတ်ဖို့နော်အာဘီလအသွေးပြောဆိုတာတဲ့တာ၍မြတ်သောအရာကိုနော်ကောင်းကင်ဘုံမှာရှိတဲ့ခမည်းတော်ဘုရားစီမှာဥဆုံးပထမပြောပြီးပါပြီဒါဆိုရင်ဒါဒုတိယတော့သောတော့ကကျွန်တော်ဖတ်တဲ့နော်ယောဟန်ခန်းကြီး1ရောခန်းကြီး2အငယ်1မှာနော်ချစ်သားတို့သင်တို့သည်ဒုစရိုက်ကိုမပြုစေခြင်းကဤရာများကိုငါသင်တို့အားရေး၍ပြီးလာ၏တစုံတစ်ယောက်သောသူသည်ဒုစရိုက်ကိုပြုပြီလေဖြောင့်မတ်တော်မူသောအရှင်ယေရှုခရစ်တော်ဒီဟုသောငါတို့အမှုဆောင်သခင်သည်ခမည်းတော်ထံ၌ရှိခမည်းတော်ထံမှာရှိတဲ့ခရစ်တော်ဘုရားကဒုတိယတစ်ခါကျွန်တော်တို့နော်လောကမှာရှော့စင်အဲ့ဒီအပြစ်တွေနောင်တနှလုံးသားနဲ့တိရောတိကိုကိုဝန်ချတောင်းပန်တဲ့အခါမှာအမှုဆောင်သခင်ကကိုတော်အသွေးတော်နဲ့လွတ်ထားပြီးသားမှုလို့သူ့ကိုဖျားသခင်နဲ့အဆက်အသွယ်ပြန်ရအောင်သူ့ရဲ့အသက်တာရဲ့အနာဂတ်ကိုကောင်းကြီးဖြစ်အောင်လှုပ်ဆောင်ပေးပါလို့အမှုဆောင်သခင်အနေနဲ့နော်ကျွန်တော်တို့ရဲ့ရှေ့နေအနေနဲ့နော်ကျွန်တော်တို့ရဲ့ legally assistant အနေနဲ့လှုပ်ဆောင်ပေးတယ်အဲ့ဒါကျွန်တော်တို့နားလည်စီဖို့ဖြစ်တယ်အဲ့ဒါကိုနော် Greek လိုဘယ်လိုခေါ်လဲဆိုရင် advocate ကို Greek လို parakletos နော်အဲ့ဒါတန်ရှင်သောဝိညာဉ်တော်ကိုဖော်ပြတာမျိုးပဲနော်တန်ရှင်သောဝိညာဉ်တော်ကိုတခြားသောနေရာမှာကတော့နော်ဖော်ပြတာက parakletos လို့တော့မဖော်ပြထားပါဘူးနော်သို့တော်လည်းဒီနေရာမှာတော့ parakletos လို့နော်တစ်ချိန်ဖော်ပြထားပါတယ်ကျွန်တော်တို့ရဲ့ legally assistant advocate နော် advocate အနေနဲ့သူကဖော်ပြတာဖြစ်တယ်အဲ့တော့ဒီနေ့ကျွန်တော်တို့တိရောတိကိုဟာနော်ကျွန်တော်တို့ဘက်အချမ်းကကိုယ့်ပြစ်ကိုဖော်ပြတောင်းပန်ယုံနဲ့နောင်တပါပြီးတောင်းပန်ယုံနဲ့ဖြစ်ပေမဲ့ဖျားလှုပ်ထားတဲ့အချင်းစီအသေးစိတ်တည်းဆိုတာကိုကျွန်တော်တို့နားလည်စီဖို့ဖြစ်တယ်ဟုတ်ပြီနော်နားလည်စီဖို့ဖြစ်တယ်အဲ့ဒီလိုနားလည်ထားမှဒါလေနော်တိရောတိကိုဟာကျွန်တော်တို့ယုံကြည်သူတွေလှုပ်တင်သလားလို့ပြောတဲ့အခါမှာဘလောက်အတိုင်းတာအထိကျွန်တော်တို့ပြင်ဆင်ပြီးလှုပ်ရမလဲဆိုတာကိုနားလည်ဖို့ဖြစ်တယ်အစကနဦးမှာကျွန်တော်ပြောသလိုပဲအဲ့ဒီလိုသာနောင်တနှလုံးသားပါပြီးတော့ကိုယ့်အပြစ်ကိုဖော်ပြတောင်းပန်လေငါတို့အပြစ်များကိုလွတ်၍ဒုစရိုက်ရှိသမျှနဲ့ကင်းစင်စေခြင်းဟာကျမ်းစာဖော်ပြတယ်ဒုစရိုက်ရှိသမျှနဲ့နော် we confess our sin ကိုယ့်အပြစ်ကိုသာဖော်ပြခဲ့မယ်ဆိုရင် to clean us from all unrighteousness making us clean from all evil all righteousness no unrighteousness all evil တွေကိုတန့်စင်သွားအောင်မကောင်းတဲ့ဒုစရိုက်အဖြစ်တွေမကောင်းတဲ့အကျင့်ဆိုးတွေကျွန်တော်တို့ပေါ်မှာမသက်ရအောင်သူကအနာဂတ်မှာလုတ်ပြီးအောင်မယ်ကိုယ့်ပြစ်ကိုဖော်ပြတောင်းပန်တာတော့ကိုမှားတဲ့အပြစ်တစ်ခုတည်းနှစ်ခုတည်းသုံးခုတည်းပဲသို့တော်လေအနာဂတ်မှာကျွန်တော်တို့ကိုဘုရားကအင်မတန်မှကောင်းမြတ်တဲ့ဘုရားဖြစ်လို့ဂျေဇုတရားကနော်ကျွန်တော်တို့ကိုဆက်လုပ်ပြီးသွားမှာအဲ့ဒါကြောင့်ဒီတိရောတိကိုကစာတန်လုံးဝမကြိုက်တဲ့ကိစ္စဖြစ်နေတယ်ဒါကြောင့်တိရောတိကိုလှုပ်เสียမလိုဘူးဝန်ချတောင်းပန်เสียမလိုဘူးဝန်ချတောင်းပန်တဲ့သူက born again မဟုတ်ဘူးဆိုရဲပြောတဲ့လူကလည်းရှိသေးတယ်နော်ဝန်ချတောင်းပန်တာခဏခဏလှုပ်เสียမလိုဘူးလှုပ်တဲ့သူကနှုတ်ပတ်တော်နားမလဲလို့ဆိုတာလည်းရှိသေးတယ်တချို့ကလည်း sorry လို့ပြောလိုက်ရင်ရပါပြီလို့တွန်တာလည်းရှိသေးတယ်
အဲ့ဒီလိုမဟုတ်ဘူးအဲ့တော့ဘုရားသခင်ကျွန်တော်တို့ရဲ့အသက်တာထဲမှာမာယွန်းသွားတဲ့အရာဒီအားလုံးကိုတစ်ခုစီပြန်ပြီးတော့နော်ပြည်လေသွားအောင်နော်သူပြင်ဆင်ပြီးလှုပ်ဆောင်ပေးတဲ့အရာကိုနှုတ်ပတ်တော်ထဲမှာပါတဲ့အချက်အတိုင်းကျွန်တော်တို့သိပြီးတော့ပြင်ဆင်မယ်ဆိုရင်ကောင်းကြီးမင်္ဂလာရမယ်သူ့အားဖြင့်မိသားစုလည်းကောင်းကြီးမင်္ဂလာဖြစ်မယ်မိသားစုကောင်းကြီးမင်္ဂလာဟာအသင်းတော်အတွက်ကောင်းကြီးမင်္ဂလာဖြစ်မယ်ဒါကြောင့်ကျွန်တော်တို့ဒီကိစ္စကိုလက်ဆင့်ကမ်းပြီးတော့တွင်တင်ပေးဖို့လိုတယ်လို့ကျွန်တော်ပြောရင်းနဲ့ဒီကုန်းချုပ်ချင်ပါတယ်ဘုရားသခင်နားထောင်နေကြတဲ့ညီကိုမောင်မအရောက်တိုင်းပေါ်မှာကောင်းကြီးမင်္ဂလာတက်ရောက်ပါစေအာမင်